ကျေးဇူးရှင်များဖြစ်ကြပါတော်ဘုရားယရနာတရားယရနာတန်ခါယရနာယရနာတော်မြတ်သုံးပါးတို့နှင့်မိဘဆရာသမားတို့အားယုတိမြတ်တို့လက်ဆုံးမိုး၍ရှ िख ိုးပူဇော်ဖူးမြော်မှန်လျော့ကြော့ကြရသောဘုဇဝန္တပဏာမကုသိုလ်ကံစေတနာတတ္တပညာဝီရိယတို့ကြောင့်ယနေ့ယခုယက်မှစ၍အန္တရာယ်ခတ်သိမ်းဘိက္ခတ်သိမ်းကြောင်းကြခတ်သိမ်းဗျာပါဒခတ်သိမ်းတို့မှကင်းစင်၍မိမိတို့၏သီလတမာတိပညာသိက္ခာသုံးရပ်ကိုကောင်းစွာဖြည့်ကျင့်ကြပြီးတကာလမအိုရာမနာရာမတိရာမမွဲရာမကွဲရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။သူနာသုဝါဒိစေယဘာမတိပိရိယတာပရိမာသကနာတေဝောတာတိယမာယာသာမိရောဒံဘဂဝါတိယံဒီဝါဝိဝံဒီဒုနိယာမိဘာမတိပိရိယတာပရိမာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါSāmi dhammam dharanam gipsāmi Tāngam dharanam gipsāmi Ogyam dharanam gipsāmi Dhammam dharanam gipsāmi Tāngam dharanam gipsāmi Dutiyambi bodham dharanam gipsāmiဒုတိယံပိဓမ္မံတရဏံဂိစ္ဆာမိဒုတိယံပိတံဃံတရဏံဂိစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂိစ္ဆာမိဒုတိယံပိဓမ္မံတရဏံဂိစ္ဆာမိဒုတိယံပိတံဃံတရဏံဂိစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂိစ္ဆာမိတတိယံပိဓမ္မံတရဏံဂိစ္ဆာမိတတိယံပိတံဃံတရဏံဂိစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂိစ္ဆာမိတတိယံပိဓမ္မံတရဏံဂိစ္ဆာမိတတိယံပိတံဃံတရဏံဂိစ္ဆာမိတိတရဏဂမနံပရိပုဏံအာမနပါဏာတိပါဒာဝိရမဏိသိက္ခာပဒံသမာတိယာမိပါဏာတိပါဒာဝိရမဏိသိက္ခာပဒံသမာတိယာမိအဒိနာဒါနာဝိရမဏိသိက္ခာပဒံသမာတိယာမိအဒိနာဒါနာဝိရမဏိသိက္ခာပဒံသမာတိယာမိအဗျမစရိယာဝိရမဏိသိက္ခာပဒံသမာတိယာမိအဗျမစရိယာဝိရမဏိသိက္ခာပဒံသမာတိယာမိမုသာဝါဒာဝိရမဏိသိက္ခာပဒံသမာတိယာမိမုသာဝါဒာဝိရမဏိသိက္ခာပဒံသမာတိယာမိသုရာမေရယ
Miza Pamada Tana Viramani Deka Vrem Dhamadi Yami Dura Miraya Miza Pamada Tana Virami Deka Vrem Dhamadi Yami Vikala Bozana Viramani Deka Vrem Dhamadi Yami Vikala Bozana Virami Deka Vrem Dhamadi Yami Nisa Nisa Gita, Vadita, Vituka, Dadana, Malakanda, Vilipana, Dharana, Mandana, Vibhutana, Tana, Viramani, Deka, Vrem Dhamadi Yami, Vibhutana, Tana, Viramani, Deka, Vrem Dhamadi Yami. Sadhyana Mahadhyana Viramani Deka Vrem Dhamadi Yami Sadhyana Mahadhyana Viramani Deka Vrem Dhamadi Yami Sivitam Sivitam Sazamanopi Sazamanopi Deka Vrem Ham Deka Vrem Ham Na Sazami Na Sazami Sivitam Sivitam Ataku, Saza Manopi, Saza Manopi, Sonloya Nyadole, Sonloya Nyadole, Dekabadan, Dekabadan, Mimidu, Mimidu, Sautendo, Sautendo, Dekabuto Chimyaku, Dekabuto Chimyaku, Na Saza Mi, Na Saza Mi, Masondo Vapaya, Masondo Vapaya, Idami Ponya, Idami Ponya, Adawakaya, Adawakaya, Waham Hotu, Waham Hotu, Idam Ponya Bhagan, Idam Ponya Bhagan, Tabba Dadana, Tabba Dadana, Dima, Dima, Titrani, Nataha, Tinga, Tamana, Gata, Ubodata, Paramata, Dilan, Tarugan, Katawa, Dhamma, Appamadi na tampadita. Yeah.
ပြရတော့နာကြောက်ရွံ့တော်မူလာကြကုန်သောသူတော်ကောင်းများအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုန်တပါးစိတ်မသွားစေဘဲဦးဇင်းတို့ဟောပြောပြတတ်မယ်တစ္ဆာတရားများကိုစတင်ပြီးတော့နားနိုင်ပါပြီ။ရှင်ဤသာသနာတော်နှင့် 1583年，印度拉米教十东月年，可是呢，那场那些年呢，到了外那十年年呀，接着罗先，那个马哈班迪扎，摩古西亚罗培亚吉伊迪亚塔那，杨公台，兰达亚纽呢，阿玛十九月月，地里门个啦，红多江台，大地都卡，江上西。 ธรรมปุญญิยะเนียฐานะ၌ไลนตายาญุเนลีเปลี่ยนเลียตวินตรินตงสัมปโยรมุจะกงโตมัสสวาพะยาอมุสิโตตังกาโรสินตุมัตตุอาอุทธิปันสินเลยติริมงคลองค์โตจองไตตานิทุกข์จองส่องเป็นจิปปะปิโลอัตโตตองยัตตามุโกวิปัตตนาอทุอลุเปติยาสกันบวยทุติยะญาณ เดียร์ดอนาช่วยเอาดอมูลาจากงดอยองีอปองตุรกองดูดีกุยจัมมาจินสิอิจันดาจินปิโสสวาพิอุเซโนฮอบโยปยาตามิติสัตยามยาโกนาเลนานายจาบาซีนาเดอไดเลติจาบาซีติเดอไดเลจินจันโจโกปวามยาอาทุลุดิบวะดิคันดามะส่งจากงโกดุขะโกลัสสะเต็งนายดูมยา เป็นนายจ้าบาซีลูกเชื่อว่าเมตตาปุตตะไปเลยไปเลยเนาะดิสานเจียดอรุกุหัวใจยานัยอนันดาโกอินเจสุเชียนมาพิจารกงโตพยายามยรนาแต่ยายรนาตังกายรนายรนาโดมีตงบาโดนี่ดีกว่าอมิอภะเสียตะเคียนเจสุเชียนปองดูอาปูโจเจสุสัตโตอาเป็นมะกาวอุจิอิมยามาตุ เดียร์ดอนาช่วยเอาจอมูลาจากงดตันตระอิสวีรอมิวรอปองดูอาเจสุสัตโตอันนี้เนี่ยหัวใจตัวเมตมะดีตนายะตมะดานะก้ามุนิบันสุนัลีตาดุขโคสิโตอาลุงโต ตัวเราปองดูเนี่ยอะคุณรู้บัวยังไงนักสวดพยัญชนะคุณรู้มั้ยจี้ตาตนาเนี่ยจงไก่มามิมิรู้น่าจะติสิทธาอัตเตติสัตยามยาโกโกบันติโกบันปัญญาเรียบพี่ดีบัวดีขนาดมาส่งจากเกมาเวตันตระเลสะเต็งไนอ๋อจูซาอาทุจาวาลุชิอุซาลีซาซาเนี่ยไต่จ้วนไล่ไปเนาะตันตระ လက်စသိနိုင်ဘူးမြတ်စွာဘုရားသာသနာနဲ့ကြုံခဲ့မှာဒါလည်းအခုလိုတန္တရာရဲ့လက်စသိနိုင်တဲ့အကျင့်ကောင်းအကျင့်မြတ်တွေကိုဦးဇင်းတို့သူတော်ကောင်းတို့တွေ့ရတာဖြစ်ပါတယ်အဲ့တော့ဦးဇင်းတို့မှာတန္တရာဆိုတဲ့စကားကြီးရှိတယ်လို့အဲ့ဒီတန္တရာထဲမှာကျင်လည်နေကြရတဲ့သူတတ္တဝါတိုင်းဟာ ဘာသူမှချမ်းသာတယ်လို့ပြောလို့မရဘူးဘာသစ္စာလဲဆိုတော့ဒုက္ခသစ္စာဘာသစ္စာတော့ဒုက္ခသစ္စာဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာအလိုလိုရတာလာလားဆိုတော့မဟုတ်ဘူးတဲ့ဘာတွေလုတ်ခဲ့လို့သမုဒိယလုတ်ခဲ့လို့ဘာတွေရခုဒီဘဝဒီခဏမြတ်စွာဘုရားသာသနာနဲ့ကြုံခဲ့မှာတန္တရာလွတ်မြောက်ကြောင်း အလုတ်ဖြစ်တဲ့ဝိပဿနာအလုတ်မဂ်ခင်ရှိပါအလုတ်တွေကိုတနည်းတိဏသမာဓိပညာအကျင့်တွေကိုသာမကျင့်မဲနဲ့ဒါယေသမီယေစီဝါယေနဲ့သာကုန်နေကြအောင်မယ်ဆိုရင်ဘာသစ္စာတွေထပ်လုတ်သမုဒိယတွေထပ်လုတ်ရင်ဘာထပ်ရသန္တရာမှာဦးဇင်းတို့ကျင့်လည်နေရတာအဲ့ဒီသစ္စာနှစ်ပါးနဲ့ပဲကျင့်လည်နေရတကယ်ရှိတာကသစ္စာက၄ပါးသမုဒိယသစ္စာဒုက္ခသစ္စာ မေဃသစ္စာနိယောဓသစ္စာเนาะအယုတ်သစ္စာကနှစ်ပါးအမြတ်သစ္စာကနှစ်ပါးဒါပေမဲ့တန္တရာမှာကျင်လည်နေရတဲ့ဦးဇင်းတို့သူတော်ကောင်းတို့ကအဲ့ဒီအယုတ်သစ္စာဆိုတဲ့
tamudiya dukkha phit chaung ni lou pi lo ma dukkha so de sin ye ju ri khan za pi lo ma da ne be tan da la de ni ho amya tissa phit de megha tissa ne niyora tissa la la ma ma chung kae ya wo ho bi no a khu nya swa phaya ye ta da na ne chung no ma megha tissa so ra le ja bu de niyora tissa so ra le ja bu ja bu ya de bwa ne chin nat ni ku ro จินตนาตนาตะขွင်လုံးမှာဦးဇင်းတို့တန်တနာလဲနေကြတယ်တတ္တဝါတွေဒီเนาะဘယ်တတ္တဝါဖြစ်ဖြစ်အလုံးမလုတ်ဖဲနေခဲ့လို့မရဘူးရောက်လျာဘဝမှာအလုတ်တော့လုတ်ချာအခုတန်တနာကလွတ်မြောက်သွားကြတယ်နတ်စွာဘုရားကအစရှိလို့အရိယာတန်ဃာတော်တွေအရိယာပုဂ္ဂိုလ်ကြီးတွေလဲသူတို့ဘာလုတ်သွားတာလဲဆိုဒီလိုပဲအလုတ်လုတ်သွားတာ ဘာတွေလုတ်သွားတာလဲဆိုတော့ကာယကံဝစီကံမနောကံဥစဉ်တို့သူတော်ကောင်းတို့လဲကာယကံဝစီကံမနောကံဒီအလုတ်ပဲလုတ်တာဒါပေမဲ့သူတို့လုတ်သွားတဲ့ကာယကံဝစီကံမနောကံကကြတော့အတိပညာပါနေတဲ့အတွေ့နောက်ထပ်တန္တရာဒုက္ခရစေရာအကြောင်းအခုဦးဇင်းတို့သူတော်ကောင်းတို့ကကြတော့လုတ်နေတဲ့အလုတ်တွေထဲမှာအတိပညာဦးစီးပြီးလုတ်နေတာနဲ့အတိပညာမပါဘဲလုတ်နေတာ เบ้ทิ้งก็ไม่รู้ไม่รู้เบหาอกองเบหาอสูเบหาอม้าเบหาอมันมันติโกไม่รู้ไม่ติดาก็ไม่รู้ไม่ติดาก็ไม่รู้อวิชชาบ่ไม่ติดาเลยโหลสรอกองอสูอจองจูอม้าอมันโหไม่ติดาอวิชชาโกลงนี่ได้อลุก้าวมาแล้วไม่ติดูโซมาแล้วไม่ติดมามาแล้วไม่ติดู အခုတစ္ဆာသိနိုင်တဲ့ဘဝမှာတော့မှဦးဇင်းတို့သူတော်ကောင်းတို့တစ္ဆာသိနိုင်တဲ့ဘဝမှာကုသိုလ်အကြောင်းလည်းသိတယ်အကုသိုလ်အကြောင်းလည်းသိတယ်။နောက်တန္တရာထွက်မြောက်ကြောင်းဆိုတဲ့တရားတွေကိုလည်းသိတယ်။ဒီသိနိုင်တဲ့ဘဝမှာတော့မှလုံလိုက်တဲ့အလုတ်တိုင်းအလုတ်တိုင်းထဲမှာအတိပညာဦးစီးပြီးလုံဖြစ်တဲ့အချိန်ကတော်တော်နဲ့ဟုတ်လား။ဘယ်ဟာကများနေလဲဆိုအဝိဇ္ဇာဦးစီးထားတဲ့အချိန်ပဲများနေ
ဝိဇ္ဇာဝင်ဖုံးသွားတယ်ဟုတ်ပြီနော်အဲ့ဒီလိုဝိဇ္ဇာဝင်ဖုံးသွားရင်ကုသိုလ်ရဲ့မှာအကုသိုလ်တွေရောလို့ရောဖြစ်သွားတယ်ဘာလို့လဲဆိုတော့အဲ့ဒီမသိခြင်းဝိဇ္ဇာဖုံးနေလို့ကျေနပ်သလားအဲ့တော့မသိတာကဝိဇ္ဇာယံလောက်တာကဝိဇ္ဇာသင်္ခါရဆိုတာပြုတ်လောက်တာ ဘာတွေလောက်တာလဲဆိုတော့ကာယသင်္ခါရဝစီသင်္ခါရမနောသင်္ခါရကာယကံဝစီကံမနောကံနေဦးဇင်းတို့ဒီဘဝမှာကောမလောက်ရဘူးလားလောက်ပါတယ်အတိတ်အတိတ်အတိတ်တော့ကဘဝမှာတွေကောလောက်ပါတယ်နောက်ရှေ့လျှောက်ရှေ့လျှောက်ဖြစ်လာမယ်အနာဂတ်တွေမှာကောလောက်ပါတယ်အရင်လုံးလိုက်တဲ့ကာယကံဝစီကံမနောကံတွေကဒီဦးဇင်းတို့ဟာအလုံးဆိုတဲ့တဘာဝအတိုင်းအလုံးရဲ့နောက်မှာရလတ်ဆိုတာရှိတယ်နော်ရလတ်ကြံခဲ့တယ် အဲ့တော့ဦးဇင်းတို့လုပ်တဲ့ကာယကံဝစီကံမနောကံကကောင်းတဲ့အလုပ်ဆိုရင်ကုသိုလ်ဖြစ်ကြံခဲ့တယ်။နော်မကောင်းတဲ့အလုပ်ဆိုရင်အကုသိုလ်ဖြစ်ခဲ့တယ်။အဲ့ဒီကုသိုလ်ကံအကုသိုလ်ကံအကြောင်းတရားတွေကပဲပြန်ပြီးအကျိုးပေးတယ်။သဘောပါသလား။အဲ့တော့ဘယ်သူမပြုတ်။ဦးဇင်းတို့တော်ကောင်းတို့ကိုယ်တိုင်လုပ်ခဲ့ကြတဲ့ကာယကံဝစီကံမနောကံတွေကနေဘာတွေဖြစ်လဲဆိုတော့ပုံညာပိသင်္ခါရအပုံည
ตีบีมาลุกดาละมติเวลุกดาอันนี้มติมูโซเรอวยซาอุสองบีโลถาเกราดาตีบีมาลุกดาละมติเวลุกดาอันนี้มติมูโซเรอวยซาอุสองบีโลมาอลุเตลุกจายินอวยซาปิเสยาตีคาระปิเสยาสุบีโลมายาลายินทุกข์ปิสาเวยะบาติสาเวยะจินัดละ เออเตยตรงว่าอุสโนบาลีลุกขึ้นจาเลยสมณียาเปียวกันเลยเตยจองตัวนัวพิสุปันชูตัวนัวพิสุปันจองตัวนัวอนาคตชูตัวนัวสุบนัวเลิกุอัลวาสุบนัวมาเตยาวเวเตยงานนี้เลยมาเปียวกันอยู่ละเปียวกันเลยเตยก็ลุกขึ้นละจองพิสุปันมายาละพิสุปันมาทั้งลงนี่ละก็อนาคตมายามาละอาจารย์เนี่ยอาจารย์เนี่ยจีน่าเดล่ะ เออเราเล่าแค่นี้เด็กก็อวยใจพิเศษติงคาระอวยใจเจ้ามติมูเจ้าติงคาระยันเล่าเช่นนี้พี่เด็กเนาะ
ติบิมาลุกขึ้นมาแล้วยันลุกแล้วไอ้ยันลุกได้ด้วยลุกไล่ได้แท้มาตะคาตะลีอยันเตะลุกุตุผิดตัวได้ครับเนาะมาตัวลุกอกุตุผิดตัวได้สู่ดาดิไม่ใช่หูล่ะใช่ครับเออตันตระตะสังลงอุซินลุกขึ้นมากุตุฤนี่แหละป่าเลยอกุตุฤนี่แหละป่าบาลุกุตุฤนี่ป่าเลยอกุตุฤนี่ป่าเลยลุกอุซินก็เปล่าหน่อยย่าล่ะเลลุสู้ยินอะคู่ย่าท่าได้บวชกูบวชกูเปลี่ยนต้งตัดจิลิครับล่ะลุผิดบ่ด้วยกุตุไม่ใช่เว้เน อ๋อลูกพี่ลาลาโกก็โหยันลูกแค่ได้แท้มากุตุปาลูกจินัตล่ะทําไมไอ้ลูกพี่ลาได้บ่ว่ามาอศีมะเปลี่ยนมุเลดิโลกะณะนี่ไม่จုံอยากอูล่ะจုံอยากครับลาบ่อะลาบ่เนาะลาบ่สู่ราอศีเปลี่ยนได้โลกะณะอะลาบ่สู่ราอศีมะเปลี่ยนได้โลกะณะหุล่ะละเนี่ยละลาบ่ปอเนี่ยละลาบ่ชาบ่าได้สู่ราละลาบ่ชาบ่าได้บ่รู้กุตุไม่ปาลูกอกุตุเนี่ยอกุตุสู่ราตัวต้วยนี่ล่ะเนาะ ကုသိုလ်နဲ့အကုသိုလ်ဆိုတာတူတွဲနေတာเนาะခွဲကြလို့မရဘူးကုသိုလ်ဖြစ်ရင်အကုသိုလ်မဖြစ်ဘူးအကုသိုလ်ဖြစ်ရင်ကုသိုလ်တခုမဟုတ်တခုတော့ဖြစ်တယ်ကျင်နာသလားဥစဉ်တော့လုံးလိုက်တဲ့ကာယကံဝစီကံမနောကံမှာပုထုဇဉ်အနေနဲ့လှုပ်ဟုတ်နော်အရိယာမပြောဘူးပုထုဇဉ်အနေနဲ့လှုပ်လုံးလိုက်တဲ့အလှုပ်ဟာကုသိုလ်ဖြစ်ရင်ဖြစ်မဖြစ်ရင်အကုသိုလ်ဖြစ်ဟုတ်ပြီနော် กุตุภิญภิมะภิอกุตุภิอะรอกุตุแลปาเดอกุตุโลแลปาเดมะปาบุล่ะปาเดปาเดเด้ปาร่ออะนี่ติงคาระสุบิรมาอุซโนลุไลดอกุตุกันนี่อกุตุกันนี่อะนี่กุตุกันนี่อกุตุกันนี่ก็เลโลเปียโลล่วนมาล่ะอโจไปบ่าอโจไปบ่าอโจไปบ่าติงคาระปิสยาวิญญาณังสุบิรมาดีวิญญาณโหจ่อ เนาะအခုလို့ပရိသတ်သမုပ္ပါအင်္ဂါ28ပါးပြောတဲ့ခါကျတော့ဒီဝิญဉ္ဉ္ဉ္ဘာလို့သုံးလိုက်လဲဆိုတော့ပဋိတန်ဒီဝิญဉ္ဉ္ဘာတဲ့ဝิญဉ္ဉ္ဆိုတာဗမာလို့ပြန်ရင်စိတ်ဝิญဉ္ဉ္ဆိုတာစိတ်စိတ်ဆိုတာတိတ်တဲ့ကြံတဲ့ဒါပေမဲ့ဒီခါဒီအတိတ်ဘဝကနေပစ္စုပန်အစကိုပစ္စုပန်ဘဝအစကိုလာတာဖြစ်တဲ့အတွက်သူ့ကိုเนาะရှင်းစရာများကမြတ်စွာဘုရားရဲ့အလိုတော်ကြမြတ်စွာ
tandi winyin lu so de pati tandi pama lu yu yu do pyo ni ja saka pyo yin no paraitari sait bo no paraitari winyin dilo pyo de da mae sa san ne pyo yin pati tandi winyin pati tandi so ra ta phan pyan ywe sat sat phit chin ba de a lu lin yaw phit da la sat sat ni la ဆက်ဆက်နေတယ်ဘာနဲ့ဆက်ဆက်နေလဲဆိုအတိတ်ကလှုပ်ထားခဲ့တဲ့ကံနဲ့ဆက်ဆက်နေတယ်တင်္ခါရဟုတ်ပြီနော်တင်္ခါရကိုကံလို့သုံးလိုက်တယ်ကံနဲ့ဆက်ဆက်နေတယ်ကုသိုလ်ကံအကုသိုလ်ကံနေနဲ့ဆက်ဆက်ပြီးတော့မှဖြစ်တယ်ကံကပြစ်ချလိုက်တယ်သဘောပါသလားအဲကြတော့ဦးဇင်းတို့ကပရိစ္ဆေသဘောပတ်ဒေသနာတော်ကိုအင်္ဂါ 5 ထောက်ထားခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံတတ္တိကျန်နေတယ်အဲ့ဒီကုသိုလ်ကံတတ္တိကုသိုလ်ကံအကုသိုလ်ကံအကြောင်းတတ္တိလေးကနေပြီးတော့မှသူ့တတ္တိကြောင့်ဒီဘက်မှာပဋိတန်ဒီဆိုပြီးတော့တဖန်ပြန်၍ဆက်ဆက်ဖြစ်ခြင်းအဲ့ဒီကံကနေပြစ်ချလိုက်ပရိသေရိစိတ်အမိဝန်ကောင်းထဲမှာလာပြီးတော့မှတီးရတယ်ဒီအမိဝန်ကောင်းထဲမှာလာတီးတဲ့ဒီဘဝဒီအဖေဒီအမေနဲ့ကြုံရတာကလည်းအလုံးလို့ချုပ်နာ
ကံနေရှိခဲ့လို့ဟုတ်ပြီနော်အတူပြုတ်ခဲ့ဘူးじゃないကံနေအပြင်ကိုကပြုတ်ခဲ့ဘူးတဲ့ဂျေဇူးရှိခဲ့လို့ဒီဘဝမှာကိုယ့်ရဲ့အမေအဖေဖြစ်လာတယ်သူတို့ဂျေဇူးဆက်ခွင့်ရသွားတယ်ဟုတ်လားဂျေဇူးရှင်သာသမီဆိုတာနော်ယူယူသေးသေးဆက်ဆံကြဟုတ်လားဂျေဇူးရှင်ဂျေဇူးဆက်ဘာလို့လဲအတိတ်ကယူထားဘူးတဲ့ဂျေဇူးဘူးရှိထားတဲ့အတွက်ဒီဘဝမှာဂျေဇူးတွေကိုပြန်အဆက်ခံဖို့အတွက်အမိဝမ်းကောင်းထဲမှာနော်လာပြီးတော့မှပဋိတန်တည်းနေတယ်ဟုတ်ပြီနော်အကြောင်းရှိလို့ဆိုရပါဘုရားအကြောင်းမရှိရင်ဆိုရပါဘုရားအဲ့ဒီလိုအကြောင်းအကျိုးဆက်ဆက်နေတဲ့အတွက်
ဩဒီမိဘနဲ့ဒီမိဒီဖဝန်ကောင်းတဲ့ကိုလာပြီးတော့မှပြိတ္တိနေခွင့်ရတယ်အကြောင်းအကျိုးဆက်ဆက်မှုမရှိရင်ဘလို့မှနေလို့မရဘူးဟုတ်ပြီနော်ကုသိုလ်ကံအကြောင်းရှိလို့လာနေရဲ့နော်အဲ့တော့ကဲအဲ့ဒီကံကပြစ်ဆက်လိုက်တော့အမိဝန်ကောင်းတဲ့မှာပဋိတန်နေစိတ်ဆိုပြီးတော့မှဖြစ်လာတယ်အဲ့ဒီပဋိတန်နေစိတ်ကလေးကိုကံကပြစ်ချလိုက်တော့ဘလို့ဖြစ်လဲဆိုတော့အမိမှာအမိသွေးအဖသွေးသည်ဟူသောကလလယဉ်ကြီးအဲ့ဒီပုံမှာပရိသန်တွေစိတ်ကလေးပစ်ချလိုက်ပစ်ချလိုက်တော့အဲ့ဒီမြေဩအောက်မှာမြေဩဇာရှိတော့ဒီမျိုးစုကလေးပစ်ချလိုက်တော့အပင်မဖြစ်လာဘူးပေါက်လာမယ်ပထမစပြီးတော့မှာပရိသရိစိတ်ဆိုတာ ਨੇ ဘယ်ကစလဲဆိုကလလယေကြီးကလလယေကြီးကနေပြီးတော့မှာအယေကြီးကနေပြီးတော့မှာအမြုပ်ကနေပြီးတော့မှာသွေးခဲသွေးခဲကနေပြီးတော့မှာတာဒီတဆင်ချင်းစီတဆင်ချင်းစီနော်တာဒီကနေပြီးတော့မှာခက်မငါးဗျာနော်တဆင်ချင်းစီမလာဘူးလားလာတယ်ပရိသေတွေဝิญญဉ်ဆိုတာ ਨੇ ဝิญญဉ်ဆိုတာစိတ်ဆိုတာယုတ်လားနဲ့စိတ်ကလေနံတရားပေါ့တိတတ်တဲ့တရားဟုတ်ပြီနော်ပရိသေတွေစိတ်အဲ့ဒီစိတ်ကလေးပေါ်လာပြီဆိုတာ ਨੇ သူ့မှာဘာလဲဆိုတော့နံယုတ်တတ်ကလေးလဲပါလာတော့ယုတ်တတ်ကလေးကလလရေကြီးအမြုပ်ကနေသွေးခဲသွေးခဲကနေသားတွေကနေခက်မငါးဗျာဆိုတော့ယုတ်ကလေးရောမပါလာဘူးလားပါလာတယ်အဲ့တော့ဝิญญဏပစ္စယနာမရူပဝิญญဉ်ဆိုတော့နာယုတ်ကလေးပါလာတယ်မပါလာဘူးလားနာယုတ်ဆိုတော့ခက်မ၅ဗျာခုနကခက်မ၅ဗျာတော့သားတင်မှာအခုလေး၅ဘူးထွက်လာတယ်အဲ့ဒီ၅ဘူးလေးကနေနည်းနည်းလေးယင့်လာတော့ခေါင်းတစ်ဘူးကခေါင်းဖြစ်တယ်တစ်ဘူးက၂ဘူးကလက်ဖြစ်တယ်၂ဘူးက၆တော့ဖြစ်တယ်ထွက်လာနော်ထွက်လာပြီးတော့ခါကျတော့သူ့အချိန်ကြတော့အင်္ဂါဆုံသွားတယ်ဗောဗျာအင်္ဂါလည်းဆုံသွားရောနာမရူပပစ္စယကလာယနာဆိုခေါင်းမှာပဲမျက်စိနေရာလေးတွေနားနေရာလေးတွေနှာခေါင်းနေရာလေးတွေရှာနေရာလေးတွေအဲ့ဒီကိုလုံးတွေကြီးကသားတစ်ကြီးကနေပြီးတော့မှကိုလုံးကြီးဖြစ်သွားတယ်ကိုနေရာလေးတွေနောက်တော့နှလုံးအိမ်ပါလာတဲ့အတွက်စိတ်ဖြစ်မဲ့နေရာလေးတွေမနှောနေရာလေးတွေပေါ်လာတော့တလာယရဏဆာအာယရဏဆိုဒွါရ6ပေါက်ပါလာဒွါရဘယ်နှပေါက်တော့ပါတယ်လဲဆိုတော့မျက်စိနားနာလျာကိုစိတ်ဓာရဘယ်နှပေါက်6ပေါက်တဲ့6ပေါက်ဆိုတော့ဝิญญဉ်နာယုတ်တလာယနာမလာဘူးလားအဲ့တော့ဓာရ6ပေါက်ရှိတော့ဓာရနဲ့တင်မပြီးတော့ဘူးဓာရရှိရင်အာယုံလဲလာတော့မယ်ဘာလဲလာတော့အဲ့တော့ဓာရနဲ့အာယုံနဲ့ကဒီတိုင်းနေမှာလားတိုက်မှာလားမျက်စိနဲ့ပြောနော်တိတ်ခါမကြနဲ့ညမှာလာတဲ့လူတွေကိုဒါယောဂီတွေကဒေါင်းနဲ့ဖြေနိုင်ရမှာနေလေရမှာတင်ထားတာလေဟုတ်လားမျက်စိနဲ့နားနဲ့သူဆိုင်ရာဓာရနဲ့ဆိုင်ရာအာယုံမတိုက်ဘူးလားအဲ့ဒီလိုတိုက်တော့မျက်စိနဲ့အစင်းနဲ့တိုက်ဗာစိတ်ပေါ်မြင်စိတ်လို့ပေါ်လိုက်ရင်မျက်စိရဲ့အစင်းရဲ့တိုက်လို့ပေါ်လာတဲ့မြင်စိတ်ဆိုရင်သူ့ကိုတွေးထိတယ်ဖတ်တာလို့ပေါ်ဘာလို့ခေါ်လဲဖတ်တာလို့ခေါ်တော့ဖတ်တာတွေးထိလိုက်လို့မြင်စိတ်မြင်မှန်းတိပြီဆိုရင်တိလုံတိတာနဲ့ပြီးမသွားဘူးသူ့ရဲ့တဘာဝကဓမ္မရာအတိုင်းကတိပြီဟေးဆိုတာနဲ့ဘာလို့လဲဆိုတော့ခံစားတယ်ဘာလို့ဒါတို့ခံစားတယ်ဆိုတာဝေဒနာခံစားတာကဝေဒနာဘယ်လိုခံစားလဲဆိုတော့အဲ့ဒီမြင်တဲ့အပေါ်မှာကောင်းတယ်မကောင်းဘူးပေါ့ကိုကြိုက်ရင်လှတယ်ပေါ့မကြိုက်ရင်မလှဘူးပေါ့ဟုတ်လားเนาะမြင်ရတာအဆင်ပြေတယ်ဗောမပြေဘူးဗောခံစားတယ်ဟုတ်လားတူအနေသူဘလောက်ပဲမဲမဲတဲတဲကြီးဖြစ်နေပါစေကိုကြိုက်ရင်လာတာပဲဟုတ်လားဘလောက်ပဲဖြူပတ်ဖြူပေါ်ကြီးဖြစ်နေကိုကြိုက်ရင်လာတာပဲကျင်းသလားအဲ့ဒါတော့တယောက်နဲ့တယောက်အကြိုက်ချင်းတော့မတူဘူးသဘောပါသလားအခုတို့စီမှာကြတော့တို့ဒီအရှိဘက်ပိုင်းကြီးကြတော့ဘာဖြစ်လဲဆိုတော့ဦးဇင်းတို့ကညိုညိုလေးတွေကိုသဘောကျတယ်တိတ်ဖြူလွန်းရင်လည်းသဘောမကျကြဘူးဟုတ်လားညိုညိုလေးတွေသဘောကျတယ်နော်ဒါပေမဲ့မဲမှာတော့တအားကြောက်တယ်မဲရင်မကြိုက်ဘူးဒါအရှိပိုင်းကဟိုအနောက်တိုင်းကဟာတွေကကြတော့မဲမှာသဘောကျတယ်နော်သူတို့လှရင်ကျင်းမေယွင်းလိုက်တာလေကို့အနေနဲ့ဘလို့မှကြည့်သူ့အဆင်မပြေဘူးဟုတ်လားမဲတူးနေတာပဲနော်နေလေခင်းတော့တော်တော်မောင်းနေတယ်ဒါပေမဲ့သူတို့အနေနဲ့ကြတော့ဘာဖြစ်နေလှနေတာပဲအဲ့တော့ကြိုက်ရင်လှတယ်မကြိုက်ရင်အဝေဒနာအဲ့ဒါပဲဟုတ်ပြီနော်အဲ့တော့ဝေဒနာဆိုတော့ခန္ဓာဘယ်နှပါးဖြစ်သွားလဲဆိုတော့ဝิญญဉ်နာယုတ်တလယနာပတ္တဝေဒနာခန္ဓာဘယ်နှပါးဘယ်သူတွေရလဲဦးစင်းတို့သူတော်ကောင်းတို့ရတယ်အခုခန္ဓာပရိစ္ဆာသမုပ္ပါဒ်ပြောနေတယ်ဆိုတာ
ဦးဇင်းတို့သူတော်ကောင်းတို့ရဲ့အကြောင်းကိုပြောနေတော့မေးရင်တပည့်တော်တို့လို့သာရဲရဲဖြေလိုက်မမဘူးဟုတ်ပြီနော်ဒါမှအမေးဖြေကြိုက်ပါလေဟာအဲ့ဒီမှာဒိဋ္ဌိတွေဘာညာအဲ့ဒီတော့မစဉ်းစားနဲ့အမေးဖြေတရားနာလို့ကောင်းအောင်တော့တပည့်တော်အရှင်ဘုရားလောက်တော့လုပ်လို့ရတယ်ဟုတ်ပြီနော်ကိုယ်တွေမောင်းနေတာမလုပ်နဲ့ဘာလို့လဲဆိုခေါင်းကြီးစိတ်ပြောင်းသွားမှာဆိုလို့နော်အဲ့တော့ခန္ဓာဘယ်နှပါခန္ဓာပါဘုသူတွေရလားပါလေလဲဆိုတော့ခန္ဓာ၅ပါးမရဘူးလားအဲ့ဒီခန္ဓာ၅ပါးဟာအလိုလိုရတာလားအကြောင်းရှိခဲ့လို့လားရှင်းတ်သလားအဲ့တော့အကြောင်းဆိုတော့သင်္ခါရကြီးလုတ်ခဲ့တယ်အဲ့ဒီသင်္ခါရကလည်းအလိုလိုဖြစ်လာတာလားမသိလို့လားမသိလို့ပါဘူးအဲ့တော့မသိတာကအကြောင်းသင်္ခါရကအကျိုးအကြောင်းနဲ့အဲ့ဒီလိုပဲသင်္ခါရရှိလာပြီးဆိုတော့သင်္ခါရလုတ်လာပြီးဆိုတော့သင်္ခါရကံတတိကြောင့်ဒီဘက်မှာဝิญဉ်မရဘူးလားအဲ့တော့သင်္ခါရကအကြောင်းဝิญဉ်ကဝิญဉ်စိတ်ဟိပဋိတန်နေစိတ်ဟိဆိုတာနဲ့နာယုံမပါဘူးလားအဲ့တော့ဝิญဉ်ကအကြောင်းအကြောင်းနဲ့နာယုံဟိဆိုတာနဲ့ဘလူပါလားလို့ဒါဆိုနာယုံကအကြောင်းတလာယရဏဆိုတာနဲ့ဖတ်တာမလာဘူးလားအဲ့တော့တလာယရဏကအကြောင်းဖတ်တာဟိဆိုတာနဲ့မခံစားဘူးလားတော့ဖတ်တာကအကြောင်းအကြောင်းနဲ့အကြောင်းနဲ့ဘသူကမှဘသူကိုအေးအပြစ်ပြောစရာမလိုဘူးဖန်ဆင်းတာမဟုတ်ဘူးဟုတ်လားဘသူမပြူးကျင်တ်သလားဘသူကမှဘသူကိုလုံနေတာမဟုတ်ဘူးနင်းကြောင့်ငါစီးပွားပြက်တာအဲ့ဒါမဟုတ်ဘူးဟုတ်လားငါမှစီးပွားတက်လောက်အောင်ကုသိုလ်မပါလာလို့စီးပွားပြက်တာရှင်းသလားသူလုံးလို့အေးသူ့ရဲ့နောက်ဆက်ဖြည့်ဆည်းခြင်းဘာလို့ခံရတာလဲဆိုကိုကတန်တရာမှာဖြည့်ဆည်းခဲ့တဲ့တီလမလုံခြုံမှုရှိခဲ့လို့အတွက်သူများရဲ့ဖြည့်ဆည်းခြင်းကိုခံရတာရှင်းသလားအဲ့ဒီလိုဖြည့်ဆည်းခံရတာဘာလဲဆိုကိုကချွေးဟောင်းဆက်တာအဲ့တော့ဟိုအားတဲ့သူကကိုကိုနင်ဒုက္ခရောက်အောင်ငါလှုပ်လိုက်မယ်ဆိုပြီးလှုပ်တဲ့လူက तू ကအချွေးသစ်ပြင်တာပြုသူအသစ်ရှင်းသလားအဲ့တော့ဘသူကိုမှဘာမှအမုန်းပွားစရာမရှိဘူးဟုတ်လားအကြောင်းရှိလို့တကယ်လို့သာကို့မှာအဲ့ဒီလိုအကြောင်းပျက်စီးစရာအကြောင်းမရှိရင်ဘယ်ကောင်ကြီးလာဖျက်စီးလို့မှမရဘူးဟုတ်လားဒုသာသနာတော်မှာဇောတိကဆိုတာရှိတယ်ဇောတိကတထေးက तू မပေးရင်ဘသူမှလာယူလို့မရဘူးဟိုအဇာတသက်ဆိုတဲ့ရှင်ဘီရင်တော်ယူလို့မရဘူး तू တီလာကတိတ်ဆင်ကျဲခဲ့တယ်သူ့ရဲ့ဒါနကတိတ်ဆင်ကျဲခဲ့တော့ဘယ်သူမှနောက်ရှက်ဖျက်စီးလို့မရဘူးကျင်းရသလားတို့မှာတော့အကုန်လုံးအတွက်ပူနေရတာဘသူကပဲနှောက်ရမလဲရေပဲကြီးမလားမီးပဲလောင်မလားဟုတ်လားမင်းမနှိပ်ဆက်မလားဟုတ်လားဘသူမှမယုံရဲဘူးဘာလို့မယုံရဲတာလဲဆိုကိုယ်တီလာကအဲ့တော့မကောင်းခဲ့ဘူးလေနော်ကိုလည်းမယုံရဲဘူးဟုတ်လားနော်မယုံရဲလို့ပေါ့ဘာပစ္စည်းမှကိုယ့်ရဲ့ကွယ်ရာမှာပစ္စလက္ခဏမထားရဲဘူးဘာလို့ဆိုကိုတီလာကိုမယုံဘူးလေဟုတ်လားထားတာနဲ့ပျောက်မှာပေါ့ဘာလို့လဲဆိုတော့တစ်ချိန်လုံးကလည်းကိုကခိုးခဲ့တာနေမှာပေါ့လေဟုတ်လားတီလာမှာမလုံခဲ့တာကိုပစ္စည်းပျောက်တယ်ဆိုကြတဲ့ဒါခိုးခဲ့လို့အဲ့တော့ယောဂီတွေဖြစ်တတ်တာကိုပြောမယ်ယောဂီတရားစခန်းဝင်ပြီဆိုရင်ပစ္စည်းပျောက်တတ်တယ်နော်ပျောက်ရင်ဘာမှမပြောနဲ့ကိုကတကူကြိတ်ခံသွားပြန်သွားဟုတ်လားဘာလို့လဲဆိုတော့အဲ့ဒီပျောက်ပြီဆိုရင်ကိုသခိုးပါလို့ဝန်ခံတာနဲ့အတူတူပဲတခါလဲပိတ်ထားရမှာလေအကျိုးတော်ဆောင်နေပြဿနာမတက်အောင်ဟုတ်လားမဟုတ်ရင်အကျိုးတော်ဆောင်နေမှာအဲ့ဒီပြဿနာရှင်းရတာကအမောအာဘယ်အခန်းကဘသူကဘာပျောက်လို့လဲဘသူကဘာပျောက်လို့ဒါစခန်းတိုင်းဖြစ်တယ်ဖြစ်မှာပဲဘာလို့လဲဆိုတော့လိုချင်တဲ့လူကလည်းဒါချောင်းနေတာလေယောဂီလိုဝေယဝဆလိုလိုနဲ့ဟိုလိုဒီလိုနဲ့ယူပြီးပြန်သွားတာเอ๊ะเปลี่ยนตัวเลยสรโกก็บาเลยสรโกก็บาลูกอโคขันย่าละเลยสรอติกะโคแกลูกอชวยซ่าย่าห่อยล่ะไอ้โคเนี่ยลูกอ่ะโกปาลาเนี่ยปิสิโกโคซ้อลูกตูตะบัวตะตะสาหลုံหลอกดล่ะไม่หลုံหลอกป่าวだแม้ตู่มาวุจวยเปลี่ยนบาตั๋วพี่น้องผิดเลยอ่ะบัวมาตูอโคขันย่าตูซี้ใส่อุษาฤเป็ดซี้ดอมจินัดดล่ะเออยีแซตาฉะไลอ๋อตูง่าปิสิเนี่ยတခဏလေးပဲအစဉ်ပြေးပြေးတခဏလေးပဲစိတ်ချမ်းသာမှုရရပါစေချိန်납ပါတယ်ဆိုအဲ့လိုန
เนาะบาโลเลยสออุเซนโนก็เปี่ยวหนีจามุลุเนาะทิกเนให้สอไถ่ซ้องก็บาเลยสออุวิสาระปาตั้วบิไถ่ซ้องก็อุวิสาระปาตั้วบิสออุวิสาระก็บาเลยอ๋ออหังจุยดิสั่นนี่เด้เมนอจุยตินน่ะไม่ตินน่ะတော့ดาเมนอไปมั้ยเมนหลุดดาเมนอไปมั้ยงาတော့อจุยအဲ့ဒါလေးမှတ်တာပြဿနာတစ်ခုကြုံတိုင်းကြုံတိုင်းအဆင်မပြေမှုတစ်ခုကြုံတိုင်းကြုံတိုင်းအော်အဲ့ဒီပြဿနာတစ်ခုပြီးသွားပြီဆိုရင်ငါတော့အချွေးတစ်ခုခြေပြီလို့သဘောထားသဘောပါသလားကိုကိုသူများကအပြစ်ပြောတယ်ကဲ့ရဲ့တယ်ရှုံချတယ်အော်ငါအချွေးတစ်ခုခြေစိတ်မဆိုးလိုက်နဲ့ဒေါသမဖြစ်လိုက်နဲ့ဒင်းလက်စားချိန်မှမကြံလိုက်နဲ့နော်လက်စားချိန်ရင်တရုတ်တိုင်းကားဖြစ်သွားလိမ့်မယ်ဟုတ်လားတရုတ်တိုင်းကားဆိုတာလက်စားချိန်နေတာနဲ့ပဲဇလန်းတွဲက20 30 100 200ဖြစ်နေတာလေဘယ်တော့မှမပြီးတော့ဘူးဟုတ်လားအဲ့ဒီလိုပဲအခုဘုရင်တို့တန်ဆရာမှလည်းဒီလိုပဲသူကဒီဘဝမှာကိုယ့်ကိုနှိပ်စက်တယ်နောက်ဘဝကျတော့ကိုကသူ့ကိုနှိပ်စက်တယ်သူကနှိပ်စက်လိုက်ကိုကနှိပ်စက်လိုက်ဒါနဲ့ပဲတန်ဆရာထဲမှာခြေလို့ကိုမပြီးတော့ဘူးရှင်းတယ်လားတို့ကအသိဉာဏ်မရှိတဲ့သူမဟုတ်ဘူးအသိဉာဏ်ရှိတဲ့လူဖြစ်တဲ့အတွက်အဲ့လိုခန္ဓာနဲ့တော့မခြေဘူးဟေ့ဘာနဲ့ခြေဉာဏ်နဲ့ပဲခြေမယ်ကျင့်တ်သလားကဲဟုတ်ပြီဝิญဉာဏ်ရောက်တလာရင်ဘာသာဝေဒနာခန္ဓာဘယ်နှပါးရ5ပါးရအဲ့ဒီခန္ဓာ5ပါးရတော့ဝิญဉ်ဆိုတာစိတ်နန်းဆိုတာတိတ္တတာရုပ်ဆိုတာမတိတ္တတာဟုတ်ပြီနော်တလာရင်နရဆိုတာဓာရ6ပေါက်ဘာသာဆိုတာထိတွေ့တာဝေဒနာဆိုတာခံစားတာခန္ဓာ5ပါးအဲ့တော့ရထားတော့ဝิญဉ်ဆိုတော့စိတ်စိတ်တိတတ်တဲ့ကြံတတ်တဲ့စိတ်ဦးဇင်းတို့သူတော်ကောင်းတို့တန်တာမှာရှိမရှိရှိပါဘူးရှိတော့အဲ့ဒီစိတ်ဟာစိတ်ဆင်းရဲခြင်းလားစိတ်ချမ်းသာခြင်းစိတ်ချမ်းသာခြင်းရင်အဲ့ဒီစိတ်ကလေးချမ်းသာအောင်ဆိုပြီးတော့မှတသက်လုံးစိတ်ချမ်းသာလက်ချမ်းသာဖြစ်အောင်ငါဘယ်လိုနေမှစိတ်ချမ်းသာမှာဆိုတော့စိတ်ချမ်းသာအောင်လုပ်ရတယ်နော်ကိုယ်စိတ်ထဲမှာသဘင်လေးအဖြောင့်ကလေးမှအဆင်ပြေမယ်ထင်တော့ဖြောင့်အောင်လုပ်ရတယ်ဟုတ်လားနော်သူများတွေအညိုဆိုးတော့ငါလဲညိုလိုက်ရင်လမယ်လရင်ငါစိတ်ချမ်းသာမယ်ဆိုတော့ကိုယ်စိတ်ကလေးချမ်းသာအောင်ဘယ်သူတွေလတယ်မလဘူးပြောပြောဟုတ်လားကိုယ်စိတ်ကလေးချမ်းသာအောင်ဒီအညိုကြီးဆိုးရအဲ့ဒီလိုဖြောင်းနေရကနေမဟုတ်ဘူးကောက်မှလမယ်ထင်တော့ကောက်ရဘာအတွက်လဲဆိုတော့သူများအတွက်မဟုတ်ဘူးကိုယ်စိတ်ချမ်းသာစိတ်ရှိတော့စိတ်ချမ်းသာအောင်ပြုစုနေရသဘောပါသလားဒါလေးစားရရင်စိတ်ချမ်းသာမယ်တဲ့တာမတဲ့တာအတာထားဟုတ်လားဘာဖြစ်လို့သွေးလို့ရှိရင်အစီအခောက်တွေစားလို့မရဘူးလေဒါမဲ့ကိုကအစီအခောက်မှကြိုက်တာဒီအစီအခောက်ကလေးသုံးတတ်သားလေးမြုပ်လိုက်ရရင်ကိုရင်စိတ်ထဲမှာချမ်းသာနေတာနောက်မှသွေးတိုးတာတွေမတိုးတာတွေအသာထားဒီစိတ်ချမ်းသာဖို့အတွက်မတည့်တာမစားဘူးလားစားတယ်စိတ်ချမ်းသာအောင်ပြုစုနေရတာဟုတ်လားအဲ့တော့ဒီစိတ်ချမ်းသာအောင်လဲတသက်လုံးမလို့ရဘူးလားမလို့ပါဘူးဒါလုံးရမှစိတ်ချမ်းသာမှဒါဝတ်ရမှစိတ်ချမ်းသာမှဒါရမှာစိတ်ချမ်းသာမှာဆိုပြီးတော့မှအဲ့ဒီဒါတွေဒါတွေဒါတွေတော့တကောက်ကောက်မလိုက်ရဘူးလားမလိုက်ရဘူးလိုက်တာလိုက်နေတာတကယ်ရောချမ်းသာသွားသလားဆိုမချမ်းသာဘူးဒါလေးလျတော့စိတ်ချမ်းသာမယ်မှမကြံသေးဘူးဟိုဟာလေးတွေ့တော့ဟိုဟာလေးလူချင်းများရောအဲ့ဒါနဲ့လိုက်ရင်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 နဲ့အသက်သေးတာကြီးလာတယ်ပြေစုံသွားတယ်လို့မရှိကဲဥစဉ်ဆိုလိုချင်တာကစိတ်ရှိတော့စိတ်ချမ်းသာအောင်မပြုစုရဘူးလားအဲ့တော့နန်ဆိုတော့နန်တိတတ်တဲ့ဆိုတော့အဲ့ဒီတိတဲ့အပေါ်မှာကောနော်အစဉ်ပြေအောင်သူ့အလိုကြလိုက်ပြီးမပြုစုရဘူးလားရုပ်ရှိတော့ရုပ်ကိုလည်းမပြုစုရဘူးလားပြုစုရတယ်အခုပြုစုနေရတာတော့မှတရားဖြောင်းပြောင်းအာမထုတ်နိုင်ဘူးရုပ်ကညောင်းပြီးပြင်ပေးအောင်ဆိုတော့ပြင်ပေးရတယ်ဟုတ်လားปูเด้ปูเด้นี่พ้งนี่อ่ะเยชูเซ็งหนองไม่ไปอู้เด้คุณน่ะจุกโจจิญญาตั๋วล่ะเยชูเซ็งหนองมาท้าอู้เด้นี่พ้งนี่อ่ะเยชูเซ็งหนองไม่อยู่ย่าในเฉยชูโซร่อชูอ่ะล่ะเว้ยห่อล่ะญาฤบาฤไม่หู้มะแน่ฤบาฤไม่หู้มะแน่4นายไม่ท้องเห็นแล้วถ้าซ้อยชูอ่ะบาโลนี่พ้งนี่อ่ะเฉยมาไม่ไปดาโกห่อล่ะไม่ไปอู้ตั๋วอ่ะเยชูโบลาล่ะไม่หู้เตียอ้าทุบโบลาล่ะห่อล่ะนอกสู่ซ้าเซ็งหนองไปมาไม่หู้จีน่ะดล่ะအဲ့တော့ပူရရေချိုးပေးအောင်ဆိုတော့ရုပ်ကြီးကပူတယ်တဲ့ရေချိုးပေးအောင်ဆိုတော့တို့ကရေမချိုးရဘူးလားပူပါဘူးရေချိုးပေးရရေချိုးပေးတော့ရုပ်ကရေချိုးပေးတာပူနေတာကနေအေးသွားရင်ဒီမှာချွေးတွေနဲ့စီးကပ်ကပ်နေရာကနေပြီးတော့တန့်ရှင်းသွားရင်ရုပ်ကပြီးတယ်မပြီးတာကနန်းဟုတ်လားမင်းချိုးတာကိစ္စမရှိဘူးเนาะသုံးတာကဘယ်ဆက်ပြာသုံးမှာဟုတ်လားเนาะ branded
နော် SK 2 3မှအဘာ3မှညာ3မှဟုတ်လားစက်ပြားတွေလည်းမျိုးစုံရှိတာဟုတ်လက်3မှသုံးနေအောင် TV ကစိတ်ရှည်လက်ရှည်ကြော်ညာသမျှထိုင်ကြည့်ထားသမျှဟာ तू ကတောင်းဆိုနေတာဒီစက်ပြားလေးသုံးပြီးရင်ဟိုစက်ပြားလေးသုံးကြည့်ခြင်းနဲ့ तू ကအသားဖြူတယ်တဲ့အာဘယ်ဟာကဘာဖြစ်တယ်တဲ့ဘယ်ဟာကဝက်ချံပြောက်တယ်တဲ့ရှုပ်ချက်ကိုခန့်နေတာပဲအဲ့ဒီတောင်းသဆိုသလောက်လဲအဲ့ဒီတန့်ရှင်းဖို့အတွက်ဒီရုပ်တန့်ရှင်းဖို့အတွက်နန်တောင်းဆိုသလောက်လဲလိုက်ပြီးမဝယ်ရဘူးလားမဝယ်ပါဘူးအဲ့ဒါနန်ကိုပြုစုတာခေါ်တယ်ကျင်နာသလားမကျင်နော်ရုပ်ကိုလည်းပြုစုရနန်ကိုလည်းပြုစုရရုပ်တရားကြီးကပူတယ်တဲ့အေးအောင်လုပ်ပေးဆိုတော့နော်ကိုကနဲ့ကိုရက်တောင်လေးနဲ့ရက်ခတ်နေလဲအေးတာပဲဒါပေမဲ့နန်ကအဲ့လောက်နဲ့မကျင်နာဘူးပန်ကာနဲ့မှဆိုပန်ကာရအောင်ရှာပေးရဟုတ်လားဟာအခုကျတော့ပန်ကာနဲ့မရအောင်ပန်ကာလေကဓာတ်လိုက်ထိတာတဲ့အချမ်းမာကြီးကိုအဆင်မပြေဘူးတဲ့ပန်ကာမဟုတ်ဘူးအဲကွန်နဲ့မှာဆိုအဲကွန်ရှာပေးရနော်ရုပ်ကအေးအောင်လုတ်သွားရင်ကိုယ့်အနေကိုရက်ခတ်နေလဲအေးတယ်ဒါပေမဲ့မဟုတ်ဘူးတဲ့ရက်ခတ်ရတာအောက်တယ်တဲ့နန်ကနန်ကဟုတ်လားသူလည်းမြင်မှုထားသမျှကြားမှုထားသမျှလိုက်ကြည့်တော့အဲကွန်နဲ့မှာအဲကိုလာနဲ့မှာအာပန်ကာနဲ့မှာပန်ကာတော်မှာဘလူနဲ့မှာအသေးလေးမှာအကြီးကြီးမှာရှုပ်ချက်ကိုခန့်ရဒါပေမဲ့ဘလောက်ရှုပ်ချက်ခက်ခက်သူတောင်းဆိုသလောက်မပြုစုဘူးလားပြုစုပါတယ်ရုပ်လည်းပြုစုရတယ်နာမ်လည်းပြုစုရမပြုစုရဘူးလားပြုစုပါတယ်ငယ်ပြုစုတာတော့ကိုယ့်အနေကိုဆက်ပြီးစဉ်းစားလိုက်တော့ဘလောက်တောင်းပြုစုရလဲဆိုတာเนาะအချိန်တိတ်မရှိဘူးเนาะမရှိတာများပါတယ်အချိန်ကလည်းเนาะတရားမဟုတ်ရသေးသူ့အချိန်ကပြည့်ပြည့်သွားတာเนาะဟောဒီမှာနောက်ပြီးတော့တလာရနာဆိုတော့မျက်စိနာနာလျာကိုစိတ်ဆိုရဲ ద్వార 6ပေါက်ကိုမပါဘူးလားပါတော့အဲ့ဒီ ద్వార 6ပေါက်ပါတော့အဲ့ဒီ ద్వార 6ပေါက်တွေကလည်းဒီတိုင်းနေတာလားသူခံစားခြင်းသလားမျက်စိရှိတော့မြင်ခြင်းတယ်နားရှိတော့နှခေါင်းရှိတော့နံခြင်းတယ်ဆိုတော့တတန်လုံးဘာလို့ရလဲဆိုတော့မြင်ဖို့ကြားဖို့နံဖို့စားဖို့ထိတွေ့ဖို့ဆိုပြီးသူတလာရနာအတွက်လူကျင်တဲ့လောက်လိုက်ပြီးတော့မလုပ်နေရဖြည့်နေရတယ်ပြုစုနေရတယ်တက်တာလားတက်တာမတက်တာဘူးပြီးတော့ဖတ်တာ तू ကဒီတိုင်းနေမှာလားတိုက်မှာတက်ဆိုင်ရာအာယုံနဲ့မတိုက်ဘူးလားတိုက်တော့မခံစားဘူးလားခံစားတယ်ခံစားပြီးပြီးရောလားမဟုတ်ဘူးခံစားပြီးရင်ထပ်လူကျင်သေးတယ်ထပ်ခံစားကျင်သေးတယ်ဆိုလာတာနော်မြင်ပြီးရင်မြင်ခြင်းနဲ့ကြားပြီးရင်ကြားခြင်းနဲ့စားပြီးရင်ခံစားခြင်းနဲ့ခံစားခြင်းနဲ့ဆိုတော့ခံစားပြီးရင်ခံစားရင်ဖြစ်ခြင်းတဲ့အတွက်အဲ့ဒီခံစားနိုင်အောင်ခံစားရအောင်လဲဦးဇင်းတို့သူတော်ကောင်းတို့မှာကာယကံဝစီကံမနောကံနေနဲ့မချိုးစားရဘူးလားတက်တာလားတက်တာပါဘုရားတဘွားလို့သူတို့အလိုပဲလိုက်ဖြည့်နေရတယ်ဟင်ကို့အလိုဖြည့်ရတယ်လို့ဖြည့်ရပါဘူးခုကို့အလိုတရားအားထုတ်တယ်ဆိုတာကို့အလိုနော်ဒီဘဝဒီခန္ဓာတွေဒုက္ခရောက်လာပြီဒီဒုက္ခတွေကလွတ်ချင်နေဆိုတာကို့အလိုနော်ဘာလို့လဲဆိုတော့ကိုကိုယ်တိုင်ပင်ကိုယ်စိတ်ရင်းကတော့ဒုက္ခကိုမကြိုက်ဘူးဟုတ်လားအဲ့တော့လုံးမယ်ဆိုတော့ကျေးဇူးရှင်တွေကဆန္ဒပြတယ်ညောင်းတယ်ပြောလို့ပြောကြိုက်တယ်ပြောလို့ပြောဟုတ်လားနေတရားနှလုံးသွင်းတာနောက်ထားနော်ဒံချီစည်းနှိမ်အောင်ဟုတ်လားနော်ယောဂီတွေကြားထဲသွားလိုက်ရင်ဒံချီစည်းနှက်ကိုမော့နေတာပဲမိကတိနဲ့ပယုတ်စည်းနဲ့ဟုတ်လားချုပ်ချက်ကိုခတ်နေတာပဲဘာလို့လဲဆိုတော့ तू ကသူ့မှာမခိုင်းရသေးဘူး तू ကအရင်ပြန်ခိုင်းတာလေဟုတ်လားညောင်းနေပြင်ပေးဦးနားတယ်ဘာဖြစ်ဦးအော်ချုပ်ချက်ကိုခတ်နေတာပဲခိုင်းတာဟုတ်လားအဲ့တော့အဲ့ဒီလောက်တော့ပြုစုတဲ့နေရာမှာတကယ်တမ်းပြောမယ်ဆိုတော့ပြုစုကြပြီဆိုတော့ဒီခန္ဓာကိုယ်ကြီးရကြတဲ့အရင်လောကမှာဘသူကိုဘသူအချစ်ဆုံးလဲဆိုတော့ကိုယ်ကိုယ်ကိုအချစ်ဆုံးကြံတဲ့ဟာအကုန်လုံးကလိန်တာဟုတ်လားအဲ့တော့အားတဲ့လူတွေကခံရတာနော်မအားတဲ့လူတွေကဒီလိုနေတာဘသူအလိမ့်မှမခံဘူးဟုတ်လားအကိုကိုကိုအချစ်ဆုံးလေဟုတ်တယ်မလားအဲ့တော့ကိုကိုကိုအတွက်ဆိုရင်မကောင်းတာတွေပြုစုတာလားကောင်းတာတွေပြုစုတာကောင်းတာတွေစီမံပြုစုတာဟုတ်လားကိုတတ်နိုင်တဲ့ထဲကကိုဘဝဘေးအခြေအနေကိုကုသိုလ်ကံအခြေအနေရတဲ့ကကောင်းဘေးဆိုတာလေးကြီးပဲစားတယ်ကောင်းဘေးဆိုတာလေးကြီးပဲဝတ်တယ်ကောင်းဘေးဆိုတာလေးကြီးပဲကြည့်တယ်ကောင်းဘေးဆိုတာလေးကြီးပဲနားထောင်တယ်မကောင်းတာတစ်ခုမှပါသလားမပါဘူးအဲ့ဒီလိုမပါဘဲနဲ့စိတ်ရှည်လက်ရှည်တူတောင်းဆိုသလောက်ဒီခန္ဓာကြီးကလေပြုစုပေးလို့ဆိုပြီးတော့မှသူကနေပြီးတော့မှသူတော်ကောင်းတို့ကိုလက်ဆောင်ပြန်ပေးလိုက်တယ်။ဘာပေးလဲဆိုတော့သွေးဒူးလို့စီဂျိုးလို့နှလုံးရောဂါလို့မျက်စိမုန်တာလို့နားထိုင်းတာလို့လက်ဆောင်ပြန်ပေးတာ
မပေးဘူးလားအခုရတဲ့လူတွေတော်တော်ရနေပါပြီဟုတ်လားလက်ဆောင်တွေရနေတာလေအဲ့ဒါအပြုစုတော်လို့တဲ့နော်တော်တော်ကတော့ဒီခန္ဓာကြီးကပြန်ပေးတာအဲ့တော့ပေးပြီးတဲ့အပြင်အဲ့လောက်နဲ့ချိန်နဲ့သလားမချိန်နဲ့သေးဘူး तू ကထပ်ပေးဦးမယ်အိုချင်းရဲ့နာချင်းရဲ့သေချင်းရဲ့ကွဲချင်းရဲ့မွဲချင်းရဲ့ကောင်းတာတစ်ခုမှမရှိပါဘူးရှိသလားမရှိပါဘူးမရှိဘူးတဲ့နော် तू ကပြန်ပေးတာကို့မှာတော့ပြုစုလိုက်ရတာဩငါအတွက်ငါအတွက်ဟုတ်လားအိမ်တော်ပြုတာလဲငါပြုခြင်းလို့ဟုတ်လားမိသားစုထူထောင်နေဆိုတာလဲငါအဆင်ပြေမယ်မတ်လို့ဆိုပြီးတော့မှငါအတွက်ပဲဟုတ်လားသူများအတွက်မပါဘူးပါသလားမပါဘူးအဲ့ပါတယ်မပါဘူးဆိုတာသိခြင်းလို့ရှိရင်လမ်းအတူတူလျှောက်သွားကြည့်လျှောက်သွားကြည့်လို့ကားကို့ဘက်ဝင်လာရင်ဘယ်သူလွတ်အောင်ရင်ရှောင်းမလဲကိုလွတ်အောင်ရင်ရှောင်းမှာကြံတဲ့လူနောက်မှာသာတားတွေသမီးတွေခင်မွန်းတွေအသာထားကိုလွတ်အောင်ရင်ရှောင်းမှာကိုလွတ်သွားပြီဆိုမှအော်သိရင်အော်မယ်ဟုတ်လားအော်စိမရလောက်ရင်လည်းသွားတော့နင့်ဟန်နေနေနင့်သဘောနဲ့နင့်ကိုတော့လွတ်အောင်ကိုကိုကိုအချစ်ဆုံးဟုတ်လားအဲ့လိုပြုစုနေတာတောင်မှ तू ပြန်ပေးလိုက်တာတွေကကောင်းတာတွေပေးတာလားမကောင်းတာတွေပေးတာသူရစုရစုနဲ့တလားအဲ့ဒီလိုမနဲ့တဲ့ဟာကြီးဒီခန္ဓာကြီးရထားတာကိုဦးဇင်းတို့ကချမ်းသာတယ်ပြောမလားဆင်းရဲတယ်ပြောမလားဘာသစ္စာဘသူတွေရထားတာမပူနဲ့အဆုံးစွန်အထိရအောင်ပါဟုတ်ရဲ့လားဒီဒုက္ခတွေကလေအဆုံးစွန်အထိတော်တော်တော်လှုပ်ထားတဲ့အာကုတ္တကြီးကြီးတဲ့လောက်ခံရအောင်ပါဟုတ်လားဒုက္ခတွေကနော်ကွဲခြင်းပေးတွေမွဲခြင်းပေးတွေနော်အိုခြင်းပေးတွေနာခြင်းပေးတွေတေခြင်းပေးတွေတေတဲ့နေရာတောင်မှကုသိုလ်ကံကောင်းတဲ့လူကလွယ်လွယ်သေးတယ်ဟမ်အာကုတ္တကြီးတဲ့လူကလွယ်လွယ်မသေးဘူးနော်နှစ်လသုံးလလောက်ကြီးဆေးရုံမှာအောက်ဆီဂျင်ပိုက်တက်ပြီးတော့မှဖုတ်လိုက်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 နဲ့ထွက်ပါတော့လားဆိုတော့မထွက်ဘူးကောင်းပါတော့လားဆိုတော့လည်းမကောင်းဘူးဟုတ်လားအမသိမကောင်းဆိုတာအဲ့ဒါလေဟုတ်လားဟာတချို့ယောဂရနေတဲ့သူတွေနော်သွေးရိုးရှိတဲ့လူတို့စီးစိုရှိတဲ့လူတို့ဆိုရင်ဒါသူအကုသိုလ်ကြီးကြီးတဲ့လောက်ယောဂကကြီးတာကောင်းလားဆိုတော့လေအဲ့ဒီယောဂဘယ်တော့မှမပြောက်ဘူးတိမ်မပြောက်မဲ့ယောဂဟုတ်လားအဲ့တော့လူကောင်းနေတဲ့အတူတူဒိုးတူပေါင်းမဲ့စားစားသွားသွားနေနိုင်လားဆိုတော့လေကောင်းလားဆိုတော့လေမကောင်းဘူးတေပါတော့လားဆိုတော့လေဝတ်နာခံနာခံကျင်းရသလားဘာရထားလို့ခန္ဓာရထားလို့သဘောပါသလားဘာသစ္စာလို့ဘာသစ္စာကဲအဲ့ဒီဒုက္ခသစ္စာကြီးသူတော်ကောင်းတို့ကနောက်ထပ်ဘယ်နှခုလောက်လိုချင်သေးလဲတရားပွဲတွေတော့ဖြေတာပေါ့ဗျာမလိုချင်တော့ဘူးလို့ဟုတ်လားဒါမဲ့ခုနကမေးလိုက်တယ်လေဘသူကိုဘသူအချစ်ဆုံးလဲဆိုတော့တနာဟုတ်လားကိုကိုကိုအချစ်ဆုံးကိုကိုကိုအချစ်ဆုံးကနေပြီးတော့ကိုကနေပြီးတော့ဆပွားလိုက်တော့ပွားစရာပွားစရာတွေမရှိဘူးလားရှိပါတယ်သူလေဟုတ်လားနော်ငယ်ငယ်တုန်းက तू ကတပြေးပြေးနဲ့ဦးဇင်းတို့သူတော်ကောင်းတို့ကိုတန်တရာကလေးကမထွက်ချင်အောင်ချော့ချော့ထားတာနော်ငယ်ငယ်တုန်းကဆိုတော့ကလေးတုန်းကကလေးလိုချော့တယ်လူကြီးဖြစ်တော့လူကြီးလိုဖြစ်တယ်အသက်ကြီးလာကြီးလာတယ်လို့ချော့တယ်ဟုတ်ပြီနော်မျိုးစုံချော့တာငယ်တုန်းကကြတော့လေငယ်ငယ်တုန်းကရောဦးစင်းတို့သူတော်ကောင်းတို့လူပွားရတာအဆင်ပြေလားမပြေပါဘူးဗျာဘယ်ပြေလိမ့်မလဲကိုကဆော့ကျင်တာသူတို့တွေကပဲเนาะသူတို့ထိန်းရမှာပြင်းတာနဲ့ကြောင်းပို့လိုက်ကြတာဟုတ်လားတာသမီးတွေစာတတ်တာမတတ်တာအသာထားပါလေเนาะဘာဖြစ်လဲဆိုအိမ်မှာထိန်းရရှုပ်တာပဲเนาะအိမ်ပေါ်ခေါ်ပါညာလဲအလုပ်ရှုပ်လဲသွားကြောင်းကဆရာမတွေထိန်းဆိုပြီးတော့ကြောင်းပို့လိုက်တာနော်အဲ့မှာထိန်းရတာသူကရည်ရွယ်ချက်နှစ်ခုရှိတယ်ခုခင်မိဘတွေကိုပြောတာရည်ရွယ်ချက်နှစ်ခုရှိတယ်အဲ့ဒီသားတွေသားသမီးတွေကိုចောင်းပို့လိုက်တဲ့အတွက်ចောင်းပို့ចောင်းជူတဲ့အချိန်မှာသူတို့ရှိတာတွေထုတ်ကြွားလို့ရတယ်ဟုတ်လားအဲ့ဒါလည်းဦးဇင်းရန်ကုန်ရောက်မှသိတာအိုးသူတို့သားသမီးတွေယူပြီးတော့သားသမီးတွေចောင်းထားတယ်ဆိုတာဒါကိုလို့ဟုတ်လားမနေ့ကကလေးတွေចောင်းပို့လိုက်တယ်ចောင်းကနေအိမ်မပြန်တော့ဘူးအဲ့ဒီနောက်မှပြန်ရှိတဲ့စီးစိမ်တွေအကုန်ထုတ်ကြွားနေတယ်နော်ကြံကြီးကြိုက်ငယ်တွေနဲ့ယူသွားတယ်အစေခံအသင်းပင်းတွေနဲ့ယူသွားတယ်ပလက်ဖောင်းပေးမာတယ်ချထားတယ်ဒီနေ့ကဘာဝတ်တာဘယ်ဟာကဘလောက်ပေးရတာနော်မိတ်ကပ်ကဘလောက်ပေးရတာဆိုတာနဲ့မိဘတွေဘာလုပ်နေလဲဆိုအမေတွေပြိုင်နေကြတယ်ဟုတ်လားဟိုအဖေတွေကတော့ကုန်းယုံရှာကြပေါ့ဟုတ်လားအမေတွေကကားကြီးကားငယ်နဲ့ကားတွေနဲ့ဒါတော့မလို့တဲ့ကျုံမကျုံဘူးပါဘူးဗမာပြည်တစ်ခုပဲရှိတယ်ចောင်းဖွင့်တဲ့ယာစီမှာကားစီးတက်တယ်တဲ့ဘာလို့လဲဆိုသူကလည်းဒီနှစ်ကဒီကားစီးထားပြီဆိုတော့နောက်နှစ်ကိုကားတစ်မျိုးလဲကျင်တာလေသူကလည်းလဲကျင်ကိုကလည်းလဲကျင်ဆိုတော့နောက်လမ်းနေပိတ်တယ်ဆိုဘာလို့ပိတ်လဲဆိုတော့ចောင်းရှိတဲ့နေရာလမ်းပိတ်တယ်
tu ka ko ka ri apyai thu da ama ma chang ka ne lut lai pi twa de kaisa ho la ko le ta cha lut lut lu ya ma ho bu jwa jin da li jwa jin da ho la jwa jin ne so a ri ta ta mi ko sai ma cha lu la ko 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 chit da la ko ko chit da la tana ho la ka tha ba ro ka a ri tana chang byo ya tana ngin rong ga le u san lo a sin pi la so lo ma pye bu ko ga so jin ne tu ro ga chang tha de sa tin khai ne Satin Haina, my Yuyu Mu, Aman, Shogun, Chushin, Mumu, Ripu, Hola, Ho Chushin, Bo, Dichushin, Bo, Kai Koran, and Society, Ukani, Rabe, Uzununga, Mamane, Kona, Yan, and Yanni, Tona, Jalsim is a PV, Bajuzima, Tazamu, Tachelo, Sok, Miko, Yango, Sok, Babia, the Nama Machu, Hola, Akuja, Mohu, Chushin, or the Baraj, Yamaza, Dauma, Chushin, Yura, so grand, Quayo, Hola, Dada, Saloma, Matahu. No, ye like Bamaza, Pibi Dada, Majida, Miadi. Hola. Get our role, and I got the Bible. Ero, a simple Lazaro. Mabu, Ero Kalida, Sinzada, Valeso, Natila, ye no, a simple Mabi. Hola. Not a day, ye delay, not a Peru, Yoyang, not a Kuri, Yoyang, not a Mari, young, to rule it, to rule Lucia. How did Lujizur and Lucia look at? Kalidi, who are Malone, Yamalone, Yorali, Luzidi and Lucia. No, da, Kalidi, Jamal, Yamadon, and Selimadon, and Rosaro. Lucia, Lodali, Hola, or Luzidi, Yoraba, Luzizo, Attachid, Gurano. Hola, doesn't it the Sahari, Tenuma Sulu, or Arimabau? No, I don't know, Kalidi, I don't Luzidi, Attachila, eh? Hola, Kalidi, Zaro, Nakani, Masuya, who make up Malaya, who let the she Mataya, who. Di amiri amari cili lagi tu, oh, so mai ni jalu, nanti si cili ni, hola, sebenar ni paya jalu, mereka ni kau dana nak ni ye dana, tu ini pun ni dah jalu, hola, ini dulu, elu mien mien dulu, di bawah yang la la la, mesti bau, hola, nak ni ni ye ni, apa ni ni ye dah, urusan tu itu pukau ni ni mien dulu, ben, nanti si cili tu lo sura le solusi, dah so mai cili ben, hola, sebenar ni paya jalu, dah tiga le, tiga le ben, oh. อ๋อตรุจาโรตีเจนายเปเนเนาะกะลีริจาโรมะลุงยาบูบาเพเรญาพรีเลยสรกะลีริสิทธิ์แท้มาบาเพเลยสรงาจี้ลายเนี่ยลุจิญาลุงยาเมสรไอ้หมาตะนาก็เลยสรอีเด้เมงเงดีลุตรุเปียวตะเหมตรุไคตะเหมเต้ๆสิทธิ์ๆอีๆสิทธิ์ๆหนีลายเด้จี้ลายเนาะอะเส้นพี่ตั้วเมเนตะนาก็ฉ่อทาละหึดูว่าฉ่อทาตะนาก็ฉ่อทาละแกเช่นนายควဲซอบิเมียนๆตั้วหยอเนาะเออจี้จาบิเปียจี้จาสุเนาะเงินนั้นตะเส้นเมียนๆตက်ไล่จี้ลาบิสรแกจี้ลาแกงาอเมเฟียก็เลยไม่ပြောတော့ဘူးပေါ့လေဆယ်နှစ်အောင်သွားပြီးရင်မပြောတော့ဘူးเจ้าလည်းပြီးတော့တာကိုဟုတ်လားဘာမှသာမတတ်တာလေအဲထားပါတော့เนาะအဲကြတော့จี้ลาบิสรလှုပ်ချင်ရလှုပ်လို့ရပြီပေါ့အဲ့တော့အမေဖေကလည်းတိတ်မပြောတော့ဘူးကောင်းလေးเนาะနေပြန်တာမိုးချုပ်တယ်ဘာညာဒါတော့ပဲ ကောင်းလေးနော်နေရှောက်သွားမနေနဲ့ဘာညာနေကိုယ်ရှိုးများနဲ့ပေးများတယ်ဒါပုံညာပုံညာဒါတော့ကတော့အေးစိပဲဒီဘက်ကဝင်လှုပ်ရှင်ဟာလှုပ်လို့ရဒါပေမဲ့အဆင်ပြေသွားရောလားဆိုတော့မပြေပြန်ဘူးဟုတ်လားဘာလို့လဲဆိုပတ်ဝန်းကျင်လာကြည့်လိုက်တော့အားကြစရာအားကြစရာလေးတွေတွေ့ရတယ်လေကို့မှာကအဲ့လိုကမရှိဟုတ်လားနော်သူများတွေသုံးသလိုကိုကမသုံးနိုင်သူများတွေဆွဲသလိုမဆွဲနိုင်သူများတွဲသလိုမတွဲနိုင်အဆင်ကို မပြေပါဘူးဟုတ်လားအဲ့တော့သူကပြောတယ်မင်းအလုတ်ရအောင်လုပ်လိုက်တဲ့အလုတ်ရရင်ကိုယ်ဝင်ငွေနဲ့ကိုယ်ဆိုရင်ကိုယ်လှုပ်ချင်တာလှုပ်လို့ရပြီဟုတ်လားအဲ့တော့အဟဲဟုတ်တယ်ငါအလုတ်ရရင်တော့အဆင်ပြေမှာပဲဆိုအလုတ်ကလေးတွေရှာလိုက်တယ်ယောက်ျားယောက်ျားမိန်းမမိန်းမမရှာလိုက်ဘူးလားရှာလိုက်တော့အလုတ်ရပြီဝင်ငွေလည်းရပြီဆိုကိုယ်သုံးချင်တာသုံးလို့ရသွားပြီအဆင်ပြေပြီလားမပြေပြန်ဘူးကျ
ယ်ကိုတငယ်ချင်းကဘလို့တငယ်ချင်းမကဘလို့ဘာညာဆိုအိုးသူတို့ကြည့်လိုက်တော့အိုးအပြင်းမှန်းကြည့်လိုက်တော့အတော်အဆင်ပြေနေသလိုပဲဟုတ်လားအဲ့ဒါအာတဲ့မျက်လုံးဝင်သွားတာပဲဟုတ်လားအလိန်ခံရတော့မှသေးကြတယ်အတော်အဆင်ပြေနေလို့ပဲတကယ်အတွင်းကြကြလိုက်လေလာကြည့်ဘယ်အတွဲမှအဆင်မပြေဘူးဟုတ်လားဒီခေတ်ပို့ဆိုးတာပေါ့လွယ်လွယ်လင်းလင်းရောခါစားအဲ့ဒါအဆင်မပြေလို့ပေါ့တရားရုံးမှာလည်းအဲ့ဒီအမှုတွေကြီးပဲအခုခေတ်လေဟုတ်လားဟိုအတွဲနဲ့ဒီအတွဲနဲ့အဆင်မပြေတရားဆွဲပြေတော့ကတော့ပြေသလိုနေကြပြီးတော့မှမပြေတော့မှတရားလျှောက်ဆွဲပြဿနာတွေတက်ဟုတ်လားနော်အဲ့တော့ဘာဖြစ်လဲဆိုတော့သူများပြေတယ်ထင်တော့ကိုလေအဲ့ဒီလိုလေး
မဖြစ်ချင်ဘူးလားဖြစ်ချင်တော့ तू ကပြောတာတယောက်တည်းမหนีနဲ့တဲ့ယောက်ျားလေးဆိုရင်လေစီးတဲ့ကြီးဆယ်တဲ့ကလင်းကိုရှာခဲ့စီးစိန်ဥစ္စာကိုနောက်ကတိမ့်ထုတ်ပေးမဲ့ထိမ့်သိမ့်ပေးမဲ့သူအိမ်အောင်စုကိုထိမ့်သိမ့်ပေးမဲ့အိမ်ရှင်မကောင်းလူတယ်ဟုတ်လားမိန်းကလေးဆိုတော့လေမောင်တကြိတ်ပင်ရှိလေစကားလင်မရှိတဲ့မိန်းမမတင့်တယ်ဘူးဘာညာပေါ့လေရှေးရိုးကပြောထားတာကိုတော့ဘာလူမှမရှိလေကိုကလည်းကိုတယောက်တည်းအေးတာပါပဲဟုတ်လားရှိတာမှရှုပ်နေသေးတယ်ဟုတ်လားဒါပေမဲ့လည်းသူတို့ကရှေးရိုးရှိတော့ကိုရှိကလည်းဒီလိုပဲသွားကြတော့သူတို့သွားတဲ့အတိုင်းလမ်းရိုးကြီးတိုင်းလမ်းဟောင်းကြီးတိုင်းလိုက်ချင်တာပေါ့လိုက်ချင်တော့မရှာရဘူးလားရှာရတယ်အဲ့ဒီရှာကလေးကရင်အလိမ်မိတော့တာပဲဗာမိတာလို့အလိမ်မိတာပဲဘယ်အချိန်အလိမ်ဆုံးလဲဆိုတော့ရည်သားထားတဲ့အချိန်အလိမ်ဆုံးပဲလူတွေမှလေဟုတ်လားယောက်ျားလေးကလည်းမိန်းကလေးသူ့မကြွေကြွေလာအောင်လိမ်တာဟုတ်လားနော်အထင်မကြီးကြီးအောင်လိမ်တာဘာမှတော့မဟုတ်ဘူးဟုတ်လားကုမ္ပဏီကြီးပဲပိုင်တာလို့လို့ဘာပညာတွေပဲတတ်တာလို့လို့ဥဖေကပဲဘလောက်ကြီးချမ်းသာတာလို့လို့ဟုတ်လားเนาะတကယ်တမ်းတော့ဘာမှမရှိဘူးလိန်ခံရတာအဲ့ဒီလိုပဲမိန်းကလေးကြတော့လဲသူ့ကိုကြည့်လိုက်တော့မခုတ်တတ်တဲ့ကြောင်ကလေးလို့ဟုတ်လားเนาะရှက်တာလို့လို့ကြောက်တာလို့လို့တကယ်ပဲအိမ်မှုကိစ္စနိုင်နေတယ်လို့ ਨੇ တကယ်တမ်းတော့အိမ်ရောက်တော့ဘာမှလောက်တာမဟုတ်ဘူးကြက်ဥတော်မှเนาะအလဲအနစ်မကွဲအောင်မကြို့တတ်ဘူးဟုတ်လားဗကန်တော်ပြောင်းအောင်မစည်းတယ်ဘူးဒါပေမဲ့လည်းလူရှိသူရှိမှာတော့လိန်တာလေဒါမှကိုယ့်ကိုကြွေမှာကိုမကြွေကြွေအောင်တော့သဘောမကျကြအောင်ဟိုလိုလေးပြင်လိုက်ဒီလိုလေးပြင်လိုက်အဟိုကလည်းအထင်ကြီးအောင်လှုပ်လိုက်နဲ့တယောက်နဲ့တယောက်ပတ်လိန်ပြီးတော့မှအလိန်လွန်သွားတော့နှစ်ယောက်လုံးမိရောဟုတ်လားမမိခင်မှာဘာဖြစ်လဲဆိုတော့အဲ့ဒီအလိန်ခံနေတဲ့နှစ်ယောက်လုံးစိတ်ထဲမှာကငါတို့နှစ်ယောက်သာအတူနေခွင့်ရရင်ဘဝကိုထူထောင်ခွင့်ရရင်လောကကြီးဟာအရာရာပြေဆုံးသွားမယ်အစင်ပြေသွားမယ်လို့နှစ်ယောက်လုံးမထင်ခဲ့ဘူးလားထင်ခဲ့တာထင်ခဲ့တာ तू ကလည်းမြောက်ပြီးတာခြားဟုတ်လားလုံအောင်ပါပဲလူဆိုတာအချိန်တန်ရင်သီးချိန်တန်ပွင့်ချိန်တန်အမလီအဲ့ဒီစကားနဲ့ပဲခြားခြားခိုင်းလိုက်တာဟုတ်လားကဲမတတ်နိုင်ဘူးကွာကိုကသဘောကျပြီဆိုတော့ဘယ်သူနောက်ရှက်လို့မှဘယ်သူတားလို့မှမရဟဲ့သမီးစင်စားအိုးနေကောင်လေးကအတော့အစားရှိတယ်နော်အမလီလူငယ်ရဲ့တခါတလေတော့ဟုတ်လားရှမ်းကြိုက်နေတာကိုနွားချောတော့မှာပေါ့ဟုတ်လားကိုထင်ကရင်ခြေလေးကြောင်းမဲ့လေဟုတ်လားအဲ့တော့ကိုကလည်းပြောတယ်ကောင်လေးကိုလည်းနေကောင်မလေးကနော်ငါတော့ဆက်ကော့လက်ကော့နဲ့အဆင်မပြေတော့ဘူးအမေတို့ကခစ်အောင်းနဲ့မျက်စိကြီးနဲ့ကြည့်နေတာကိုဟုတ်လားဒီခစ်ကဒီလိုဟုတ်လားဆိုပြီးတော့မှဘသူတားလို့မှမရဘူးကဲဘသူမှမတားနဲ့တော့ယူကွာကြတယ်ယူလိုက်ရောယူလိုက်တော့ယူလဲယူလိုက်ရောမယူခင်တော့ကပြေလဲမယ်ထင်တာယူလဲယူလိုက်ရောပြေလဲသွားရောလားမပြေလဲဘူးပိုးဆိုးသွားတယ်အရင်တော့မှတယောက်သေးနေတော့ကကို့အတွက်တခုစဉ်းစားပြီးကို့အတွက်တင်အုံနောက်ချောက်ရတာအခုနှစ်ယောက်ဆိုတော့နှစ်ယောက်သာအုံနောက်ချောက်ရတယ်တယောက်သေးတော့ကဒုက္ခနှစ်ယောက်ဆိုတော့ဒုက္ခအရယ်လူတွေလေဟမ်ဒုက္ခရှာတာဗောဟုတ်လားဘယ်နှဒုက္ခလဲနှဒုက္ခအဲ့ဒီနှဒုက္ခပြေလည်မယ်ထင်တော့ကြည်နူးလိုက်ရတာကတရက်တောင်မရှိတော့ဘူးထင်တာပဲဘာလို့ဆိုမင်္ဂလာဆောင်တဲ့နေ့တော်တော်ဒုက္ခရောက်တယ်ပြောတာကိုကိုတော့မဆောင်ဘူးပါဘူးဟုတ်လားကိုတော့မဆောင်ဘူးပါဘူးဆောင်ဘူးတဲ့လူတွေပြောတာကိုပြောရတာပါဟုတ်လားမပြုံးခြင်းလဲပြုံးပြရဟုတ်လားဟောမနှုတ်ဆက်ခြင်းလဲနှုတ်ဆက်ရဟောပါးတွေကိုညောင်းပြီးတကူလုံးညောင်းတော့ဟိုလဲလိုက်ဒီလဲလိုက်နဲ့နှုတ်သေးဆက်ပြီးတော့အာအဲ့ဒီနေ့ကစပြီးဒုက္ခကစားရပဲသူတို့ကမသိလို့အဲ့ဒီမင်္ဂလာဆောင်တွေမှာရှောက်သွားတယ်မင်းတပွားလုံးဒီလိုကြီးရှောက်ရတော့မှနောက်ကတန်လန်တန်လန်နဲ့ဟုတ်လားဒုက္ခတွေပင်လဲဝေမယ်ဆိုတာကိုပြောတာကိုမသိဘူးဟုတ်လားအဲ့ဒီကလေးကရင်အစင်မပြေမှုစလိုက်တာဟိုးလိန်ထားတဲ့အလိန်တွေကလည်းအတူနေပြီဆိုမှပေါ်လာရောပေါ်လာတော့ဒီလိုမှန်းမသိလို့ဒီလိုမှန်းသိရင်ဟုတ်လားမอยู่ပါဘူးဆိုတဲ့ဇကားကိုလူတိုင်းပြောတယ်ဟုတ်ရဲ့လားအဲ့ပြည်လေလို့လားမပြည်လေလို့လားမပြည်လေလို့ဒီလိုမှမသိလို့ဒီလိုမှသိရင်မอยู่ပါဘူးဆိုတော့ကဲမอยู่ဘူးဆိုတော့ကွဲလိုက်ပါလားဆိုတော့ဒီလိုကြတော့လဲမဖြစ်တယ်မဟုတ်သူမိဘရှိသေးကိုမိဘအတိုင်းဝိုင်းဘာညာပေါ့လေဒီလိုတွေရှိနေသေးတာကိုရှိနေသေးတော့ကပြည်လေလားဆိုတော့လဲမပြည်နေပါဘူးဟင်တယောက်ရှိတော့ဒဒုက္ခနှစ်ယောက်ရှိတော့စမိပြီဆိုတော့ဒီဇက်လန်းကဆက်ရတော့မှာပေါ့ဆုံးတဲ့အထိကတော့အဲ့ဒီနှစ်ယောက်ကနေနှစ်ယောက်ထဲပြီးလားဆိုတော့မပြီးဘူးနှစ်ယောက်ကနေသုံးယောက်ဆိုတော့သုံးဒုက္ခသုံးယောက်ကနေလေးယောက်တော်ရွာလေးယောက်တော့ဖယ်မောတယ်နော်နော်လေးယောက်ဆိုတော့လေးဒုက္ခဟင်အဆင်ပြေသလားပြေပါဘူးဘာသစ္စာတို့ဘာသစ္စာပါဗျာဟာအဆ
sin ma pi bu so da bai ma phi da le so taya wae de ni phi da ho la ai nyao twa yin no akhu ro ma phi le de bu nau do phi le ma ba ho la ta tumi ma ya gen no wa le ma ya gen mo lu ma phi le da a sin ma phi da no ya pi ro kha ja lo le nge de lu ta tumi de ji la yin no a sin de ma ba akhu ro tu lo chang sei yai de ba sei nya sei de a twa kong ni lo no chang ni pi twa lo a sin pi yin tu lo le a lou kan le ya yin tu lo win ngwe le ne ko win ngwe le ne so yin mi ta su tai tai won won chan chan ta ta ee chan chan le ni ya ma ba lo ma thin mu la tu wa chot tha la akhu ro a sin ma pi de bu de naw do a sin pi me ho la akhu le tu ro kaung lo akhu pi le da la da ba naw do အဲ့နောက်ပါဘယ်တော့ဘယ်တော့မှန်းတော့မသိဘူးဟုတ်လားပြင်မယ်လို့တော့သူလေစိတ်ပြတ်မသွားအောင်เนาะမပြင်လည်ဘူးဆိုတာသိရင်အကုန်လုံးတောထွက်ကုန်မှာပေါ့ဟုတ်လားအဲ့တော့ तू ကချော့ထားတယ်အခုတော့မပြင်လည်ဘူးနောက်တော့ပြင်လည်မှာပါကဲသားလေးเนาะဘွဲတွေဘာတွေယူပြီးဆိုတော့သားလေးသမီးတွေဘွဲယူဆိုတော့ခြေခြေနက်နက်ကြီးပေါ့အဲငါတို့တော့အားကိုးရတော့မင်းလို့ဆိုတော့ဘယ်ဟုတ်မလဲကျေးဇူးရှင်ကဘွဲလည်းယူပြီးရောဟုတ်လားကိုတော့ကလည်းကိုမိဘခြေစုံကံထွက်လာခဲ့တာလေအဲ့ကိုလည်းကိုသားသမီးကြတော့လည်းကိုခြေစုံကံပြီးဒင်းတို့เนาะတွားအမွေပြတ်ဘာဖြစ်တယ်ညာဖြစ်တယ်မချိနဲ့ဘူးပေါ့ငါတို့ကအားကိုးရမယ်မတ်တာငါတို့ကိုမာညာကွိကွဲ့နဲ့ဒေါသပုံတွေထเนาะစိတ်တွေဆိုတကယ်ပြစ်နိုင်လားဆိုတော့မပြစ်နိုင်ပါဘူးတောင်းစုပ်ပလုံးစုပ်သာပြည့်ရိုးထုံးစံရှိတယ်သားစုသမီးစုမပြစ်နိုင်ဘူးအမေရေးဆိုခေါင်းခွေလာတော့လေပါရတာပဲအဖေရေးဆိုခေါင်းခွေတော့လဲပါရတာပဲပါလာတော့ဒီတိုင်းရိုးရိုးတွေမဟုတ်ဘူးအမေကျွန်တော်တို့ကထူထောင်ကားသမလို့မြည်လေးထိမ့်ပေးပါဦးဆိုတော့လဲထိမ့်ရတာပါပဲဟုတ်လားဘသူတို့တဏလေးကျင်းသလားအဲ့ဒီတဏကတဏရင်လားဆိုတော့မဟုတ်ဘူးတဏပစ္စယဥပါဒံဆိုတော့ဦးစင်းတို့တွေ့ကြုံသမျှအားလုံးကိုဒီတိုင်းလိုခြင်းယုံနေလိုခြင်းတာခင်ယုံနေခင်တာလားဆိုတော့မဟုတ်ဘူးစွဲစွဲလန်းလန်းကိုခင်တာသဘောပါသလားမျက်စိအောက်ကကိုအပြောင်မခံနိုင်ဘူးသဘောပါသလားအဲ့ဒီလိုအပြောင်မခံနိုင်တော့အတန်အမြဲချခြင်းနဲ့เนาะအမြဲမြင်နေခြင်းနဲ့တားတွေတမိတွေခင်မွန်းတွေခင်မွန်းမတွေဆိုစွဲစွဲလန်းလန်းဆိုတော့အဲ့ဒီစွဲစွဲလန်းလန်းစွဲလန်းတဲ့ဥပါဒဏ်လာတော့ဒီဘက်မှာကာယကံဝစီကံမနောကံအလုတ်တွေမလုတ်ကြရဘူးလားဒီသားကျွေးမှုမယားကျွေးမှုခင်မွန်းတွေကျွေးမှုမျိုးစုံမျိုးစုံသောအလုတ်တွေလုတ်လိုက်ရတာအခုချိန်ထိအားချိန်ကိုမရှိပါဘူးဗျာသဘောပါသလားတရားစခန်းလေး၃ရက်တောင်မှဖြောင်းပြောင်းမဝင်နိုင်ဘူးနောက်ကဟာတွေပြောတာဟုတ်လားညတရားဝဲတော်မနှဲအော်ဟစ်ပြီးတော့မှဖိတ်လို့လာကြတာကိုဟုတ်လားဘာလို့လဲဆိုတော့သူတို့လေသူတို့သူတို့เนาะတပည့်တော်မရှိရင်အိမ်ကမဖြစ်ဘူးဖေယားတဏာတန်တဏာတန်ဟုတ်လားเนาะသူတို့တွေသူတို့တွေကအလုပ်တွေသွားကြတော့တပည့်တော်မှချက်ရေးပြူရေးစားရေးတောက်ရေးဘာညာအိမ်ကဘာကြီးကစီမံကန့်ကွက်တပည့်တော်မဖြစ်ရင်မဖြစ်ဘူးဗျာအိမ်ကဟာကြီးကဘာမှတုံးလို့ရတာမဟုတ်ဘူးအမဲကိုဟုတ်လာပြီမှတ်နေတာဟုတ်လားအဲ့ဒါဘာတန်လဲဆိုတော့တဏာတန်ကိုဒုက္ခရောက်လို့ရောက်မှန်းအာရလီအဘုံပြောပါလေကျင်းရသလားအဲ့ဒီလုံးလိုက်တဲ့ကာယကံဝစီကံမနောကံတွေဟာဒီတိုင်းနေမှာလားအကျိုးပေးမှာလားကာမဘဝပစ္စယာဇာတိပစ္စယာကျင်းရသလားကဲနောက်ဘဝကျတော့လေဇာတိဆိုတော့မွေးဦးမယ်ဟုတ်လားဇရာဆိုတော့အိုဦးမယ်မရဏဆိုတော့မွေးတာရဲ့โอราเยเตราเยถ่ายมาล่ะไม่อยากล่ะไม่เอาอ้าวมวยราโอราเตรายะมั้ยสรอกช้ําตาล่ะซินเยล่ะซินครับดีทุกข์ติสสาเว้ยเปลี่ยนยะมั้ยสรอกไม่รู้ล่ะไม่เอาอู้ซึนโตตรก้องโนอ่ะทุกข์เด้มาเว้ยหนีมะล่ะทุกข์ก็หลุดออกโยมมะล่ะตบบาดล่ะไม่เอาหลุดออกโยมติไม่โยมติอะคูตะหลอกပြောหยังกูတော်တည်နေတော့ပြီတကယ်ညံထက်တဲ့လူဆိုရင်တော်ပြီတော်ပြီဒီတနာချော့တဲ့နောက်တော့မလိုက်ရှင်တော့ဘူးကျန်တာတွေအကုန်လုံးဖြတ်ပြီးတော့မှငါလွတ်မြောက်ရလွတ်မြောက်ကြောင်းအလုတ်ပဲကျင့်တော့မယ်လို့ရှေးတုန်းကမြတ်စွာဘုရားလက်ထက်တုန်းကသူတော်ကောင်းကြီးတွေကအဲ့ဒီလိုတရားလေးကြားလိုက်တာနဲ့အပြတ်ချသွားတာတို့ယောဂီတွေလည်းအကြီးစင်ရပြောနေတာမဟုတ်ဘူးဟုတ်လားတို့ယောဂီတွေလည်း
你看人家看马路没表演，眼泪倒来宝了。别啊，就是啥的，没就是啥的。哎，路里头路玻璃，他妈毛那味，哦你呀啦，喏，哦表演的路里阿西奥诺，就是阿爸没培养，老多皮包，哎呀，老路线路包，我这里乌镇嘛来几年，他妈没到哦，好啦，哎罗，皮包我嘛呗，皮蛋的那个路哦，就是啥的，没就是啥的。哎罗，蛋的那个小路嘛，乌镇话，哎呀，把那把呢勒你的来说，三那把呢勒你的，哎呀，把来说。阿维扎，应该不能包，不独立了，来你了。好，你们看那阿娃说了嘞，乌纳蒂么包乌拉，你们嘞乌纳蒂么包乌拉。哎，那当然啦，我今天我不露脸了，说，因为你呢，三十八来年的表露也不美，哎，这个不露脸了，说，这不啊拉来，没来，乌来，地来，那这不啊拉来，没来，乌来，地来，听到的啦？啊，我这不啊嘛，没比比，乌那比，乌罗嘛没有那乌那比，没走路，我姑姑嘛乌地来带门，好啦，乌那比，好啦，没比比，乌那比，八百讲了。对我外讲了，对比比了啦，没比对我对比，没有嘛，没比，没比，对比，没比，没比，没比你啦，没得比啊，他里表达的嘛，他给说人不老，都卡要来没了，身上几层，没压的都卡，乌压的都卡，低压的都卡，他给了说人哩，低压压没说，压真是压。苦地不安静，乌鸦那个身边的啦，马屁路多多个教室啊，搞那边，喏，马屁路来说，多少干嘛，路拉屁路拉了没丢，喏，乌鸦过完那个得几多，刚刚没乌，喏，有个人呢，乌鸦那是多哩，啊，湖南没搞，地南没搞，湖南没撇，地南没撇，喏，其中啊，家务人啊，得理财嘛，不往啥来的，好了，理财是了，马路不往啥来来说，得理财嘛，得，喏。我一个人呢，在那些老天啊，变年下路，哦，变年下的，变年下，比如刚才说，在那些人呢，在理财时啊，不挖苦的，喏，第二年不挖皮哦，出头呢，那不着嘛，老家路老家的嘛嘞，希望欧沙的呢，变成哦，路在外面呢，喏，梯队十三比着嘛，啊，老的老家，老家说在理财嘞要来哦，都嘛，太淡呢，不挖苦嘞，出头比比。好了，不枉我来出场比比，变伢个嘞，变娃那边，啊对穷个嘞，变娃呢，哎你讲了嘛，变伢啊对穷变娃嘞，哎你啊得理财一月六个，江西里嘞得单嘛，阿娘广州里来六的，好了，阿娘转老家转广州，南安转广州里来六的，来六奶奶啊七里撇了嘞，哎你六七里撇了嘞转，六不娃，哎你嘛啥嘞六标了，知道的啦。路不话大那地那巴瓦那里呢？比如说，比如嘛，路罗也路阿的，古今啥的，谁的？喏，明年阿表来巴的，农年呢？谁家？对么的？那老个阿高明瓦那里呢？阿娘高脚的，那比如嘛，阿在里头嘛，来路的，巴路的，古不话个，土壤个比比的，喏，古不话个，没变新哦，土壤他比比，土壤他比比，古嘛。太真嘞，对种是比如说，明下广州里来路的对，来路奶奶，哎，一切以为嘛，来路奶奶对，这理财嘛，不挖啥的路标的，好不咯？都看见了，理财是没搞弄，好啦，喏，看见几天嘛，路拉皮拉拉皮的对，喏，阿等那些呢，装逼嘛，没必要呀，阿等那些臭呢嘛，装逼的，喏，装逼的些嘛，马路啊嘛，没啥的不。喏，没啥的咯，哎，你家罗嘛，好啊，路啊，马路路地方，路啊，马路路山都弯弯的，喏，哎，那个来么家，不弯个来么土壤，喏，么土壤呢，喏，把人家说了，看到了，在东镇，东镇那李镇说，哦，古镇等下今年说李镇提哦，不弯个么定型的物，坏了，喏，等下人啊，古镇路啊，不弯，啊，在李镇嘛，不弯哈，定型的样没，喏，购买太定的，购买购买礼品，购买你自然品，自然，好了，龙岩的酷酷，来说了，感谢那边米大叔的嘛嘞，大里的米的个，因为要的。喏，姑娘生了，以为要的，以为的要那边，要那边，说了嘛，明天高处里来溜啊嘛。哦，把文件寄来一个，我在那眼瞪眼睛的，多罗明天家罗来，第一个娘咪，好了，
เนาะยอกจาลีตลอดแม่ๆอติโกบินบาลุเลยสอโดกะคิดซูนี้มาลูลาผิดตาโหลูลาผิดตาสอโดขึ้นมาบาปอเลยสอเอากုံบ้อเลยหอล่ะบาลุเลยสอจูว่ายีเหยเจ้ซิซิเนี่ยเพ็ดซีดาลีเนาะจ้องตาสอลุซิยไนงานยีเนี่ยเสิกม่วนซ้องจ้องหน้ามาอเยสายพ่นเนี่ยเบงกันพ่นเนี่ยพ่นๆแล้วไปท่าเลยไม่ติไม่ตาตะเมียวติติตาตาตะเมียว เอาหมูเยเสวามิ้วโซไปท่าတော့โดแลลွယ်เลยสรุปลွယ်แล้วนอกไล่ทัวတော့ขาจ้ะတော့อกုံลงอเยตมะเนี่ยบิงซาที่ไปผิดกုံတော့ငငယ်ရွယ်เนี่ยเตกုံจ่ะย่อห่อล่ะอ้าวดีปี่แท้มามะนี่เว้ยเนี่ยอเปลี่ยนถั่วลุเตะดูจ้ะတော့อเปลี่ยนถั่วลุတော့อเปลี่ยนมาแล้วอจุยดิปัจฉาวายพี่တော့มาเนาะเบ้มาแล้วไม่เปลี่ยนနိုင်อูบามาแล้วไม่ลุနိုင်တော့บากาวจูโลกกาวจูมาแล้วไม่ลุနိုင်တော့ขาจ้ะတော့โลกကြီးแล้วไม่ก้า
ဒါမဲ့ဒုအွေတွေဒါမဲ့ဒုအွေတွေကမရှိတဲ့လောက်ဖြစ်နေပြီဟုတ်လားတေးကုန်ကြပြီတေးတဲ့လူတွေကလည်းเนาะမတေးတဲ့လူကလည်းဘယ်ရောက်လဲဆိုနိုင်ငံသားရောက်နေကြတယ်ဘာလို့လဲဆိုအရေးချင်းရှိတဲ့ကောင်းတွေဒီထဲမှာမနေနိုင်အောင်လှုပ်ထားတာကိုဟုတ်လားဟိုတုန်းကဟိုတုန်းကပြောတာပါဟုတ်လားဘယံပရာတွေအုတ်ချုပ်ခဲ့တော့ခါကြတော့ဘယံပရာတွေဖြစ်တာပေါ့เนาะကဲပြောနေတော့လွန်သွားသလားမသိဘူးเนาะ အဲ့တော့ဖြစ်လာတော့ခါကြတော့ဘာဖြစ်လာလဲဆိုတော့တို့40လဲရောက်ရောလူကကြာပြီဟင်ကောင်းကောင်းဆွမ်းဆန်းတမန်မလုံနိုင်တော့ဘူးဟုတ်ပြီနော်မလုံနိုင်တော့ခါကြတော့ဘာဖြစ်လဲဆိုတော့အော်အဲ့တော့စဉ်းစားလိုက်တော့ဘာပဲစဉ်းစားမှာဆိုကဲအများကောင်းကျိုးမလုံနိုင်ရင်တောင်မှတို့တန်တရာကောင်းကျိုးလေးတော့လောက်ကြတာပေါ့ဟုတ်လား เนาะအများကောင်းကျိုးတိုင်းပြည်ကောင်းကျိုးမလုံနိုင်ရင်တော်ပြီဒီတန်တရာကထွက်မြောက်ရအောင်အလုပ်ပဲစိုက်လိုက်မှတ်သတ်ဆွမ်းဆန်းတမန်လုံးမယ်ဆိုတဲ့ဆုံးဖြတ်ချက်သာချလိုက်တော့ဟုတ်ရဲ့လားဒီလိုပဲလိုက်ပြီးဆွဲရတော့မဲ့သဘောမှရှိနေတယ်ဘာလို့လဲဆိုတော့ဟိုလိုလိုက်ဆွဲရင်လည်းဘယ်သူမှညီညွတ်တာမဟုတ်ဘူးလေသူတော်ကောငါတော်ကောနဲ့ငါတော်ကောကောပြီးတော့မှเนาะနှစ်ယောက်ရှိရင်နှစ်ချမ်း
ก็ยันพี่นี่แม่ดูๆมาทุบบ่าวผู้เนี่ยถ้าต้องบ่เอาว่าราไปตรงอ่ะตะหยอดแท้นี่รู้ป่ะยันพี่นี่มาซุโลเฮ้ยล่ะเนาะเออยันมาพี่เนี่ยตัวเนี้ยยันมาพี่เนี่ยโกขันนากูเนี่ยล่ะยันพี่นี่ดา จုံโน่ฮ้อมมั้ยมาจုံโน่แล้วปี้บีรู้ล่ะมัดไล่တော့เนาะฮ้อได้เนี่ยไล่นาเสร็จแล้วนาจ้าတော့บ่ดาแม้อเชิงอ่ะผิดตัวบีอเชิงผิดตัวบีสอเตียสักคันผิดแต่ด้วยโยคีเนี่ยตู้ไอ้ฉิงเนี่ยตู้เลยนอกถ้า 4 ตัวตัวกาละตัวเนี่ยชิ้นอ่ะ20จังเกเลยอะเราเนาะจုံอ่ะเนาะตรอก้องนูแล้วไม่ตีดิอุเซนแล้วไอ้หนองไม่จ๋าได้ยินโหล่นี่จုတ်ก็တော့ไม่ตีลูกไม่ผิดพูดเลยโหล่ะโกก็တော့ไม่ตีจินพูดเลยเค้าก็တော့ตีจินได้ไม่ตีจินนี่บ่เนาะถ้าแล้วจีอ่างเปล่าว่าอาจารย์อโจต้ายสั่นอยู่อุเซนโนตรอก้องนูจုံแน่คาจ้ะတော့จันเนี่ยอี 4 ตัวเสร็จฮ้อจ๋าล่ะบ่นาจ๋าล่ะ online มาชานาบ่เลยเนาะบาเป้เปียวๆอะคูอุเซนโนหาดีขันนาโกจี้เยอุเซนโนยะท่าได้ขันนาเยตันตระเยขันธะผิดสินปริสัตตมุปปัตโกดีนะเยตานาจ้าก็ไม่อยากอูล่ะไม่อยากโอเคอยู่ตาอุเซนต้องเยแน่เพียงมาสัตฮ้อรู้ยะมั้ยสนอดาปี้เลยบ่เนาะปี้อ๋อฮ้อเยปี้เลยบ่ดาแม้มะแน่เพียงจ้ะรออุเซนแท้ปูพี่แล้วมาทิติยอกๆฮ้อหน่อยมั้ยอุเซนเนี่ยหนองๆจี้อ่ะดีมาลาฮ้อเลยเนาะสักคันเต็งบวยอนีเนี่ยลาฮ้อบ่มั้ย อุเซนก็ตองอึกลามาฮ้อบ่เนาะสรอกเล่นดูเล่นไล่ดูบ่เนาะเล่นไล่ดูล่ะฮ้อบ่เลยตูก็จันน่ะเสร็จไปแล้วมาฮ้อบ่เลยเนี่ยอุเซนก็บาไว้เปล่าหน่อยเลยสออุเซนก็อฉีกันหลอกไปเปล่าหน่อยตะนี้อาภิเปล่ามั้ยสอมูโจอเส้นมามามูโจตองมามูโจอเส้นหมดเว้ยเนี่ยจุษินไปตะหลอกกะเลเว้ยเปล่าหน่อยน่ะบ่เนาะไอ้มูโจอเส้นโหรอโหแท้ๆอเส้นเปล่ามูโจอเส้นโหรอมะแน่เพียงเสียรอว่าเสร็จไปแล้วมาฮ้อบ่มั้ยฮ้อพี่เนาะอ
အဓိကကလည်းဦးဇင်းတို့ကလူဘဝမှာတန်တရာမှာဒီအခြေခံကြတဲ့ဓမ္မကိုပိုင်ပိုင်နိုင်နိုင်သိသွားရင်တန်တရာမှာစိတ်ချလက်ချဖြတ်တန်းလို့ရပါတယ်ဘဝမှာချမ်းချမ်းသာသာအေးအေးချမ်းချမ်းဖြတ်တန်းကြည့်ရင်ဟောဒီဓမ္မရဲ့အခြေခံလေးတွေသိအောင်လုပ်ထားဖို့အရေးမကြီးဘူးလားကြီးပါတယ်သဘောပါသလားပါပါတယ်အဲ့တော့ဦးဇင်းတို့သူတော်ကောင်းတို့ဟာဒီဘဝကြီးရထားတဲ့အခါမှာရထားတဲ့ဟောဒီဘဝကြီးကိုအလဟတအဆုံးရှုံးမခံဘဲနဲ့ဒီခန္ဓာတွေဒီလိုဒုက္ခတွေကနေလွတ်မြောက်အောင်ကြင့်ကြံကြိုးစားပွားများအားထုတ်ကြမယ်ဆိုရင်ဒီဘဝမှာတည်းလွတ်မြောက်နိုင်မှုရနိုင်မရနိုင်ရနိုင်ရနိုင်เนาะတကယ်လို့သာအခုလို့သစ္စာတရားတွေနဲ့တွေ့နေတယ်ဒီသစ္စာတရားတွေကိုကိုးနားလည်အောင်ဟောပြောပြသတတ်မဲ့တန်ဃာတော်တွေနဲ့လည်းတွေ့နေပြီအခုဦးဇင်းတို့ဟောတဲ့တရားတွေကိုလည်းသူတော်ကောင်းတို့နားမလည်ဘူးလားနာလေနေရင်သူတော်ကောင်းတို့လူအပ်ချက်ကပြည့်စုံနေပြီ။ဒါမဲ့ပြည့်စုံနေပြီဆိုပြန်တစ်ခုပဲလူလား။အဲ့ဒါဘာလဲဆိုတော့အာထုတ်ဖို့။ဘာလို့။ကိုကိုတိုင်းစူးစူးဆိုက်ဆိုက်နဲ့အာထုတ်ရင်နော်အခုလဲချမ်းသာမယ်။နောင်လဲချမ်းသာမယ်။သဘောပါသလား။အဲ့တော့အင်္ဂါ12ပါးနဲ့ဒုက္ခတွေလည်နေမဲ့အစားအဲ့ဒီ12ပါးကလွတ်မြောက်အောင်လုပ်သင့်မလုပ်သင့်။လုပ်သင့်မယ်ဆိုတော့ဒီမှာဝေဒနာနဲ့တဏှာနော်အဲ့ဒီဝေဒနာဆိုတော့ခန္ဓာဘယ်နှပါးပါပါဘုရားအဲ့တော့ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကဘာပြောလဲဆိုခန္ဓာ5ပါတဲ့အဲ့ဒီခန္ဓာ5ပါးမှာဒီခန္ဓာ5ပါးကနေအရင်တည်ပြီးတော့မှနောက်ကတဏှာဥပါဒံအဝိဇ္ဇာဆိုတဲ့ကိလေသာတွေလာတာဟုတ်လားအဲ့တော့ကိလေသာတွေလာတယ်ကိလေသာတွေလာလို့ဒီဘက်မှာတန်ត្រာရှည်တာဟုတ်ပြီနော်အဲ့တော့တန်ត្រာပြတ်ချင်နေဆိုရင်ခန္ဓာနောက်မှာဘာမဝင်စေနဲ့ကိလေသာမဝင်စေနဲ့ဘာမဝင်စေနဲ့ကိလေသာမဝင်စေနဲ့ဆိုတော့ကိလေသာမဝင်အောင်ဆိုလို့ရှိရင်ဦးဇင်းတို့သူတော်ကောင်းတို့ကဘာနဲ့ဖြတ်ရမလဲဆိုတော့ဉာဏ်နဲ့ဖြတ်ဘာနဲ့ဖြတ်မလဲဉာဏ်နဲ့ဖြတ်မယ်ဆိုရင်သတိထားဝရိယဆိုင်ပညာနဲ့ကြည့်ဗါတယ်သတိရဲ့ဝရိယပညာနော်သတိထားဝရိယဆိုင်ပညာနဲ့ကြည့်အဲ့ဒီတဏိဌာဝရိယဆိုင်ပြီးပညာနဲ့ကြည့်လိုက်တော့ဘသူကိုဘသူကြည့်တာလဲဆိုတော့ကိုယ်ခန္ဓာကိုကြည့်တာဘသူကိုကြည့်လဲကိုယ်ခန္ဓာကိုကြည့်တော့ခန္ဓာဘယ်နှပါးပါပါအချင်းချင်းလိုက်တော့ရုပ်တရားနဲ့နာမ်တရားနာမ်တရားနဲ့ရုပ်တရားသဘောပါသလားအဲ့တော့အဲ့ဒီနာမ်တရားနဲ့ရုပ်တရားရုပ်တရားနဲ့နာမ်တရားကိုယ်ခန္ဓာကိုကိုပြန်ကြည့်လိုက်တော့ဉာဏ်ကလေးနဲ့ကြည့်မယ်ဆိုတော့တဏိဌာဝရိယဆိုင်ပညာနဲ့ကြည့်ကြည့်တော့အခုဒီနေ့လုံနေတဲ့အလုတ်စင်ဝင်ကကြည့်လေလေးရှူလိုက်တယ်ရှူလိုက်တဲ့လေလေးရှူမှန်းသိတယ်ပြီးတော့ရှူလိုက်တဲ့လေလေးမရှိတော့မှသိတယ်ရှူတာလည်းသိတယ်မရှိတော့တာသိတယ်အဲ့ဒါဆိုအဲ့ဒီရှူတာလေးကငြင်းသလားမမြဲဘူးလားမမြဲပါဘူးကြက်သွားလို့မရှိဘူးလို့ပြောတာပေါ့ဟုတ်လားအဲ့ဒါနဲ့ပြီးတော့လေလေးပြန်ထုတ်လိုက်တယ်ထုတ်တာလေးမရှိတော့နော်အဲ့တော့မထုတ်ဘူးလားဆိုတော့ထုတ်တယ်ဒါပေမဲ့ဖြစ်ပြီးတော့ဖြစ်ပါဘူးအဲ့တော့ရှူလာလေးကရောမြဲသလားမြဲပါဘူးထုတ်တာလေးကရောမြဲသလားမြဲပါဘူးအဲ့တော့ကြည်စမ်းအခုဦးဇင်းတို့လေရှူလေထုတ်လုပ်နေတယ်ဆိုတော့ဟောဒီမှာနော်ဒီခန္ဓာကိုယ်ကြီးမှာဦးဇင်းတို့ရဲ့ရထားတဲ့ဟောဒီခန္ဓာကိုယ်ကြီးရဲ့အရေးကြီးဆုံးကအဲ့ဒီလေရှူလေထုတ်ပဲအသက်ရှင်ရပ်တည်ဖို့အတွက်ဒါကြောင့်တက်ဆောင်စိတ်လို့တော့နော်ရှေ့ရဆရာတော်ကြီးတွေကပြောတာတက်ဆောင်စိတ်လေကိုထုတ်တော့စိတ်လေကိုသွင်းတော့စိတ်တက်ဆောင်စိတ်ဘာလို့လဲဆိုတော့အသက်ရှင်ဖို့အတွက်အရေးကြီးတယ်ထမင်းသက်ခုနှစ်ရက်တည်းထမင်းမစားရင်မစားရရင်ခုနှစ်ရက်လောက်နေလို့ရသေးတယ်ရေအသက်တမနဲ့တည်းရေမတော့ရပဲ၂ရက်၃ရက်လောက်နေသေးတယ်တခြားဟာတွေတော့ရသေးတယ်เนาะမသူကချက်ချင်းမသိနိုင်ဘူးဟောဒီလေရှူလေထုတ်တဲ့အလုပ်ကရှူလိုက်တဲ့လေလေးပြန်မထွက်တော့ရင်ထုတ်ပြီးရင်ပြန်မရှူနိုင်တော့ရင်သေတာအဲ့လောက်တော့အသက်ရှင်ဖို့အတွက်အရေးမကြီးဘူးလားကြီးပါတယ်အဲ့လိုအရေးကြီးတဲ့အသက်ရှင်လူတယောက်အသက်ရှင်ရပ်တည်ဖို့အတွက်အရေးကြီးတဲ့လေရှူလေထုတ်ဆိုတဲ့ဟာတောင်းမမြဲပါဘူးဆိုရင်ကျန်တာဘယ်ဟာမြဲခြင်းလို့ရမလဲအဲ့ဒီလောက်ကိုတွေးစီခြင်းတာသဘောပါသလားအခုဦးဇင်းတို့သူတော်ကောင်းတို့ကဘာဖြစ်ဖြစ်မြဲခြင်းတာလေကိုကိုကိုလေးလဲအသက်ရှိရှိမြဲမြဲကလေးမနေခြင်းဘူးလားမနေပါဘူးဒီရုပ်ဒီယူကလေးနဲ့ဒီပုံစံကလေးဟုတ်လားဟောမနေခြင်းဘူးလားနေခြင်းနဲ့မြဲနေတယ်လို့ပဲထင်တာပဲဒါကြောင့်မှန်လေးကြည့်တော့မှ
ထင်တာလေထင်စေချင်တာလေထင်နေတာလေဒါမလို့အာစီယပူဇော်ဝဲမှာသွားမယ်ဆိုရင်ခေါင်းဆိုးရတယ်လူနဲ့နော်ပုံစံပြင်ရတယ်လူနဲ့ရှုပ်ချက်ကိုခတ်နေတာပဲကဲထားပါတော့မြဲနေတယ်လို့ထင်နေတယ်မြဲနေခြင်းနဲ့သဘောပါသလားအခုဒီအသက်နဲ့ဒီခန္ဓာနဲ့နောက်ထပ်ဘယ်နှစ်လောက်နေခြင်းသေးလဲလို့မေးရင်အိုးရမယ်ဆိုရင်တော့အသက်100နှစ်ဆယ်100နှစ်လဲနေခြင်းတာပဲ เนาะท่องเนี่ยဆိုလဲနေခြင်းတာပဲကိုနေခြင်းရတယ်သူတွေနဲ့သာနေရမယ်ဆိုရင်လေသဘောပါသလားသဘောပါပါเนาะအဲ့ဒါလေးလည်းထည့်ပြောဦးမှာသာတရားထဲတရားနှစ်ဆယ်ဆိုနေခြင်းမဟုတ်ဖြစ်ဦးမှာလေဟုတ်လားကိုနေခြင်းရတဲ့သူနေနဲ့သာနေရမယ်ဆိုတရားနှစ်ဆယ်လဲနေခြင်းတာတကယ်တော့ပြန်ကြည့်လိုက်တော့ဟောဒီအရေးကြီးတဲ့အသက်ဆောင်စိတ်ဆိုတဲ့ခြူချင်းထုတ်ချင်းကတော့မမြဲပါဘူးဆိုတော့ จันน่ะแลเบ้อะหยามาไม่เหมือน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 ไม่เหม
အဲ့တော့တာယာချင်းတက်မချင်းမရှိတော့ရင်လိုချင်ပါဦးမလားမလိုချင်တော့ရင်ညစရာအကြောင်းမရှိပါဘူးအခုဘာလို့ဒုက္ခတွေရောက်နေလာလဲဆိုအဲ့ဒီဒုက္ခတွေကိုကိုလိုချင်နေလို့ရှင်းသလားအဲ့တော့ဒီလေရှူလေထုတ်တဲ့နေရာလေးကိုပဲစဉ်းစားကြည့်ဩရှူတာလေးလည်းမမြဲပါလားထုတ်တာလေးလည်းမမြဲပါလားအဲ့ဒီမှာဆက်ပွားဆက်တွေးဆက်တွေးလိုက်တော့ဩရှူတာထုတ်တာတည်းမဟုတ်ဘူးရုပ်တရားကလည်းမမြဲဘူးဖြစ်ပြီးတော့နာမ်တရားကလည်းမမြဲဘူးဖြစ်ပြီးတော့ကျင်းရသလားအဲ့တော့ဖြစ်ပြီးပြက်နေတယ်ဘယ်အရာကြည့်လိုက်ကြည့်လိုက်ဖြစ်ပြီးပြက်နေတယ်လို့ညံနဲ့မြင်လာရင်အဲ့ဒီဖြစ်ချင်းပြက်ချင်းအပေါ်မှာဒါလည်းဖြစ်ပြက်ဒါလည်းဖြစ်ပြက်ဖြစ်ပြီးပြက်ဖြစ်ပြီးပြက်တယ်လို့တွေ့ပါများတော့ဩဖြစ်တာဘာလို့ဖြစ်လဲဆိုတော့ပြက်ဖို့ပါလားပြက်တာဘာလို့ဖြစ်လဲဆိုနောက်တစ်ခုအစားထိုးဖို့ဖြစ်ဖို့ပဲเนาะဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ဖြစ်လိုက်ဖြစ်လိုက်ဘယ်ဟာများမြဲတော့မမြဲတော့အဲ့ဒီကြတော့မှညံကကြည့်တော့ဩဖြစ်တယ်ဆိုတာပြက်ဖို့ပါလားပြက်တယ်ဆိုတာထပ်ဖြစ်တာပါလားအဲ့တော့ဖြစ်တာလဲဒုက္ခပဲပြက်တာလဲဒုက္ခပဲဒီထက်ကြီးတဲ့ဒုက္ခမရှိတော့ပါဘူးဆိုလို့ညံနဲ့ဆုံးဖြတ်ချက်ချရင်ဒီဒုက္ခတွေကိုမလိုချင်တော့ဘူးဆိုတဲ့ညံရလာရင်ဒီဘက်ကရှိတဲ့အဝိဇ္ဇာတဏှာဥပါဒံမသိဘူးလားသိပါတယ်အဝိဇ္ဇာတဏှာဥပါဒံသိတော့သမှုရမရှိတော့ဒုက္ခလဲမလဲရတော့ဘူးဒုက္ခချွတ်တဲ့နေရာနိဗ္ဗာန်မရောက်နိုင်ဘူးလားအဲ့တော့သတိထားဝရိယဆိုင်ပညာနဲ့ကြည့်ဘု து ကိုဘု து ကြည့်ကိုကိုကိုကြည့်တော့ဘယ်အချိန်ကြည့်ကြည့်ခန္ဓာ၅ပါးလုံးဟာဖြစ်ပြီးတော့ဖြစ်ပြီးတော့ဖြစ်ပြီးပြက်တာဘာသစ္စာသိတဲ့ဉာဏ်ကမေကသစ္စာအမှန်သိတဲ့ဉာဏ်လာရင်ဒီဘက်မှာလောဘဒေါသအဝိဇ္ဇာတဏှာဥပါဒံလာအောင်မလားဘာသစ္စာသိပါလိမ့်သမုဒိယသစ္စာသိရင်နောက်ဒုက္ခရเสียရာရှိသေးလားရှိပါဘူးနောက်ခန္ဓာရเสียရာရှိသေးလားရှိပါဘူးနောက်ခန္ဓာမလာတာကနိရောဓသစ္စာဆိုတော့သစ္စာဘယ်နှချက်ခိုင်အိကဲ့သို့သစ္စာ၄ချက်တစ်ခိုင်နဲ့ကပ်ပြီးတန္တရာဝတ်ဆင်းရဲကလွတ်မြောက်နိုင်အောင်မိမိတို့ရဲ့ခန္ဓာပရိစ္ဆသမုပ္ပါကိုယ်တိုင်ဉာဏ်နဲ့ကိုယ်တိုင်သိပြီးလွတ်မြောက်အောင်ပွားများအားထုတ်ကြပါလို့တိုက်တွန်းရင်းနဲ့အချိန်လဲပို့သွားပြီမို့ဒီနေ့တရားပွဲဤမြနဲ့တော်ကြအောင်စုအလုံးသောသူတော်အပေါင်းတို့ဥစဉ်ဤယဟန်ဖြစ်တီမှစ၍ယနေ့တိုင်အောင်ဖြစ်ချင်းအပ်သော
Dhamma Jetanaya Kuduru Nenekwa Bhogda Tadana Achuro Thalonga Tumengala Mithasu Myama Pivakhedo Dhana Tila Bhavana Kudu Kaumu Asusuru I Apu Bhagago Janichwa Lada Deyana Pekta Tuma Asata Yui Tauzeta Bho Chile